မေဆွေများရှင်ဒီနေ့ဒီဗုဒ္ဓဘာသာနေ့ယေကျေးမှုသင်ခန်းစာဖြစ်ပါတယ်ဒီနေ့သင်တန်းမစခင်မှာဘာကိစ္စဖြစ်သောကျေးဇူးတော်ရှင်မြတ်စွာဘုရား၏အနန္တဂုဏ်ဖြစ်သောနမောတတဘုရားရှိခိုးနိုင်ရာတာဝန်ယူကြစို့စကြဝဠာမေတ္တာပို့နေဒီမှာမေဆွေများတူတူဘုရားရှိခိုးကြမယ်ရှင်นะโมเทตะสวะโตโตนะหะโตนะมาตันตะตะนะโมสัตตะสุเสวะโตอะระหะโตนะมาตันตะตุตะนะโมเทตะสวะโตนะหะโตตัมมาตันตะตะตะนายาตาวินอยู่เวจาสุพยาศีลาสโตมะพ่นปอลีนโตอายาตองทาตานิเตนิโตลาสุตะโคโตโตโตปาเมธียะยะละลุเยตุวิยะยะโมโมเตโตโกวิโฮโอญุจนะยะเตยะยะอีกาโออาคุโดเนโตโทบุพวาติจายะมะละเจซุเวเกรุเจซุรอเยพะยาศินโกอุเตมะเปยเจซุสัพพุอะเมยะยะระนาทาทะนาอินัยยาวินทังกุสีสวนจูบันจาบาลีอนันตสัจจะวลาเมตตาปูအယရှင်မြေနာ၌ရှိကြကုန်သောအနန္တစကြဝဠာအနန္တတတဝါတို့ဘေးရန်ခတ်သိမ့်ငြိမ်းကြပါစေဒေါသခတ်သိမ့်ငြိမ်းကြပါစေစင်ရဲခတ်သိမ့်ငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအောက်ရ၌ရှိကြကုန်သောထဝင်းရင်အနန္တစကြဝဠာအပေဘုံသာအနန္တတတဝါတို့ပြေရန်ခတ်သိငင်ညာပါစေဒေါသခတ်သိငင်ညာပါစေစင်ရဲခတ်သိငင်ညာပါစေနှလုံးစိတ်ဝမ်းအေးချမ်းညာပါစေအထေရ၌ရှိကြကုန်သောထဝန်းခြင်းအနန္တစကြဝဠာအနန္တနဗ္ဗမာရုပြေရန်ခတ်သိငင်ညာပါစေဒေါသခတ်သိငင်ညာပါစေစင်ရဲခတ်သိငင်ညာပါစေနှလုံးစိတ်ဝမ်းဧကြံကြပါစေ။ယနေ့ကြွားရောက်လာကြကုန်သောဓမ္မမိတ်ဆွေပေါင်းတို့နှင့်ဤနေမြေဤဒေသတွင်ရှိကြကုန်သောမြင်အပ်မမြင်အပ်ပုဂ္ဂိုလ်ပေါင်းတို့သည်လည်းဘေးရန်ခတ်သိမ့်ငြိမ်းညာပါစေ။ဒေါသခတ်သိမ့်ငြိမ်းညာပါစေ။စင်ရဲခတ်သိမ့်ငြိမ်းညာပါစေ။နှလုံးစိတ်ဝမ်းဧကြံကြပါစေ။မမစ်စမြအားလုံးမင်္ဂလာပါရှင်မမစ်စမြအားလုံးစိတ်ချမ်းသာခြင်းကိုဤကျမ်းမာခြင်းနဲ့ပြည့်စုံပြီးတော့မင်္ဂလာချက်တည်ပေါင်းနဲ့ပြည့်စုံကြပါစေလို့ဥစ္စာပထမလို့ခေါ်ဆက်တာပါလို့ရှင်ဆင်းရဲကြီးပါစေ။ဘာလို့ဒီမဆက်ပါလို့ဒီမဆက်ပါလဲ။တမလဲ၊ဂျမပါ၊ဆန္ဒပါ။ဒီတရားထူးတရားမြင်ရလဲ၊ရာတိပါစေ။မမစ်စမြအားလုံးပြည့်စုံနေပြည့်ပြစေ။မမစ်စမြအားလုံးလည်းထပ်တူရကြပါစေ။ဟုတ်ပါတော့ဂျမရေခင်းဆိုင်ကြနေကောင်းကြမှာကြပါစေ။အဲဒီနေ့ဆိုလို့ရှိရင်အပေါ်ဟိုဖေဖော်ဝါရီလရဲ့တတိယဒုတိယဘက်ပေါ့နော်။ဒီဖော်ဝါရီလရဲ့ဒုတိယဘက်ကိုရောက်ပြီးဗုဒ္ဓဘာသာနဲ့ယဉ်ကျေးမှုသင်ခန်းစာလည်းတရားအများကြီးမကျန်တော့ဘူး။ဟိုမကျန်တော့ဘူး။အဲဆိုပြီးတော့ဟိုနောက်တစ်ပတ်ကျလို့ရှိရင်တော့ကျွန်မကဓမ္မမိတ်ဆွေတို့ကိုနည်းနည်းလေးပါပေါ့။ဗုဒ္ဓဝင်အချင်းလေ။ဗုဒ္ဓဝင်အချင်းအားလုံးစုစုပေါင်းဘယ်လောက်ရှိသလဲဆိုရင်ဓမ္မမိတ်ဆွေများစာအုပ်ထဲမှာဒီမှာစာအုပ်ကတော့နံပါတ်နည်းနည်းလိုတာပေါ့နော်ဓမ္မမိတ်ဆွေရဲ့စာအုပ်မှာ112အထိရှိမယ်နဲ့တူတယ်စာမျက်နှာ39 112 ဟုတ်ပြီနော် 112 ဟုတ်တယ်နော်အဲ့112ကိုကျမကဟိုက15မိနစ်လောက်ပေါ့
สังามเมลังเดมามิสุรุเดดิจบาลงโอไอเดียเดเซนเนทีโกปุตตะเวจีเลโกอาปอนอยาติคันอยู่ดอบวะสุตุเมธาศียะเตบวะปออะอะหลีโกจมะกาธรรมมิสรอาลองไมค์พ่นทาปอเนาะว่าอูไมโครปอวิดีโอพ่นทาปอเนาะวิดีโอพ่นทาพี่โลศีเนโหสายั่วอลุตยั่วเนจมะขอไปเมอุปมาจมะกายาติคันอยู่ดอบวะสอยิงธรรมมิสนัมเบอร์1ยาติคันอยู่ดอบวะสอธรรมมิสรอาตุเมธาศียะเตบวะหลุสุปิรอสายั่วแท้มาฉะยีเมพี่เอดา15นาทีแล้วธรรมมิสรอลึดเนาะอลึดอลึดเนาะ112คู่ก็อลึดธรรมมิสร15นาทีสาแล้วจม้าขอไปได้นัมเบอร์4ကိုဖြည့်ပေးပါဖြည့်ပြီးလို့ရှိရင်จม้าကို personal viber နေပြီးတော့ပို့ပေးပါဟုတ်ပြီเนาะဗီဒီယိုတော့အားလုံးဖွင့်ထားပါစာအုပ်လည်းမကြည့်ပါနဲ့စာမေးပွဲစစ်တာမဟုတ်ပါဘူးဓမ္မမိတ်ဆွေတို့ဒီသင်ထားပြီးသမျှဗုဒ္ဓဝင်ပေါ့เนาะဗုဒ္ဓဘာသာအချင်းချုပ်ကလေးဘလောက်မှတ်မိလဲဆိုတာသိစေချင်လို့ဆရာမရေ112ကများလိုက်တာတဝက်လုတ်ပေးပါဆိုလဲလုတ်ပေးမယ်ဘလို့လဲ112ခုလုံးကြည့်မလားတဝက်အရင်ကြည့်မလားအကုန်ကြည့်ပါမယ်ဆရာမဟုတ်ပါပဲတပတ်ကိုတစ်ခါပဲအဲ့112ခုလုံးကျွန်မတပတ်တစ်ခါအကုန်လုံးကိုဖြည့်ခိုင်းမှာ15မိနစ်စာလောက်15မိနစ်စာလောက်ပဲဟုတ်ပြီနော်အဲ့ဒါအကုန်လုံးကြည့်ထားမလားတဝက်အရင်ကြည့်မလားအကုန်ကြည့်မယ်ဆရာမဆရာဓမ္မမိတ်ဆွေတွေရောနောက်ပါကြအတိုင်းမမြင်ပဲပျောက်သွားဘာမှမရှိပါဘူးဓမ္မမိတ်ဆွေများဟိုကျွန်မအဲ့လိုအရှည်ကြီးပါဠိဟောနေပါရင်ဆိုမမေးပါဘူးမဖြည့်ခိုင်းပါဘူးဒါပေမဲ့သိစေခြင်းလို့လေတိစေခြင်းလို့ကျမတို့ဟိုကျမတို့မှလည်းပတ်ဝန်းကျင်မှာမိဘတွေကနေပြီးတော့သားသမီးဆွေမျိုးဟိုမျိုးလေးတွေတူလေးတွေတူမလေးရှိကြမှာပဲလေရှိကြတဲ့အခါမှာဓမ္မမိတ်ဆွေတို့ကကလေးတွေကိုကျမတို့သာသနာပြန်ပွားအောင်ကျမတို့နိုင်ရတာဝန်ယူကြစို့လို့ဆိုတဲ့အတိုင်းဓမ္မမိတ်ဆွေတို့တည်တဲ့တရားလေးတွေကိုဒီမှာကလေးတွေကိုဟိုလက်ဆက်ကမ်းပြီးတော့ပြန်လဲညှဝေဘွားကိုကိုယ်တိုင်တိထားမှာပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်အဲ့လိုမျိုးလေးနဲ့ဓမ္မမိတ်ဆွေတို့15မိနစ်စာလောက်ပူဇော်ပေးမလားလို့မပူဇော်ဘူးဆိုလည်းမလုပ်ပါဘူးပူဇော်မယ်ဆိုရင်တော့ကျွန်မနောက်တစ်ပတ်ဒါလေးကိုပူဇော်ခြင်းပါလေပူဇော်စေခြင်းပါလေဓမ္မမိတ်ဆွေရဲ့သဘောထားလေးပြောပါဦးရှင်ကျေးပူဇော်ကြည့်ရမယ်မပူဇော်ကြမယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါ15မိနစ်စာလောက်ပဲတပတ်ကိုတစ်ခါပဲအဲကျမဒီတပတ်မှာမေးပြီးသွားပြီ110မိနစ်တည်းကအဲဥပမာအားဖြင့်15ခုပေါ့15ခုမေးပြီးသားအဲ15ခုကိုနောက်တပတ်မှာမမေးဘူးဟုတ်ပြီနော်ကျန်တဲ့တရားတွေကြည့်တာတော့112ခုလုံးကိုကြည့်သွားမယ်တပတ်စာတပတ်စာယော့ယော့သွားမှာပေါ့ဟုတ်ပြီနော်အဲဒါဆိုရင်ဒီမမိတ်ဆွေတို့အဲဒါလေးနဲ့ပတ်သက်လို့ဒီမှာကိုလေပုံမှတ်မိသွားမယ်ကိုနဲ့လက်ဆင့်ကမ်းပြီးတော့ဟိုမနေ့ကပြောတဲ့ဓမ္မဒါနပေါ့နော်ဓမ္မဒါနအနေနဲ့လေကိုလက်ဆင့်ကမ်းပြီးရတဲ့သူတွေကိုအရန်ကုသိုလ်ဖြစ်တဲ့နော်ဓမ္မဒါနလေးရမှာဖြစ်တဲ့အတွက်ကြောင့်ဓမ္မမိတ်ဆွေတို့ဒါလေးကို15မိနစ်စာလောက်လေးပူဇော်ခြင်းနဲ့ဆိုတော့ယေရှုတင်ပါတယ်လို့ဟုတ်ပြီနော်ဓမ္မမိတ်ဆွေများဒါဆိုရင်ဆင်းကနေကြရင်လည်းကျွန်မထပ်ပြောပါဦးမယ်နော်ဟုတ်ပြီမမေဆွေများဒါဆိုရင်ကျမတို့ရဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားရဲ့ထက်စစ်အောင်ပွဲเนาะထက်စစ်အောင်ပွဲဆိုပြီးတော့ကျမတရားလေးပူဇော်ပေးပါဦးမယ်ကျမတို့ဘုရားရှင်လက်ထက်ပေါ့เนาะဝေသာလိပြည်မှာပါဋိကပုတ္တာလို့ခေါ်တဲ့အဝတ်မဝတ်တဲ့တိဋ္ဌိတရားရှိတယ်အဝတ်မဝတ်ဘူးတိဋ္ဌိသူကဟန်ကြီးပန်ကြီးနဲ့ပရိသတ်အလဲမှာသူကဘာပြောလဲပြောနေတာဘာတွေပြောနေလဲဆိုတော့ကျုပ်ကတဲ့ယဟန်ဂေါတမနဲ့เนาะတကိုးချင်းပြိုင်ဖို့တဲ့သွားမှာတဲ့ကျုပ်ကလည်းလမ်းတဝက်သွားမယ်ယဟန်ဂေါတမကလည်းလမ်းတဝက်လာလမ်းတဝက်လာပြီးတော့လမ်းစုံတဲ့နေရာမှာဂေါတမကတကိုးယာတိဟာတစ်ခုပြိုင်ကျုပ်ကနှစ်ခုပြိုင်ဟုတ်ပြီเนาะသူကနှစ်ခုပြိုင်ကျုပ်က၄ခုပြိုင်သူကနေပြီးတော့မှသူပြနိုင်တဲ့အတိုင်းကိုကျုပ်ကနှစ်ဆပြပြီးတော့တကိုးပြိုင်မယ်လို့ဆိုပြီးတော့သူကပြောတယ်အဲ့တော့ပြောတော့သူကဘလောက်တူတော့အဲ့ဒါကိုယဟန်တစ်ပါးကသိရပြီးတော့ဖျားရှင်ကိုရှောက်တယ်
ยัสวาพยาดีโลเวเนาะปาฏิกปุฏฐาสวยอวมวดเดไตฐิจีอ่ะอัญญพยาเนี่ยตะโกจีนใจเนี่ยโลပြောเลยเอซาเฮ้ดาสุยินเนี่ยดีโลอเปียวမျိုးดีโลอเทนမျိုးရှိရင်ไอ้นี่ปาฏิปุฏฐะปาฏิกปุฏฐะหาเนี่ยง่าชื่อกูยောက်ลาเมสุยินเนี่ยเนาะอูกองเป็ดจะตัวมาลูกพยาရှင်ก็ไม่ได้အဲ့လိုမိတဲ့အခါမှာအဲဒါဆိုလို့ရှိရင်ဒီနေ့စွန်းစားပြီးလို့ရှိရင်ငါကပါဋိကပုဒ္ဒနေတဲ့အကြောင်းကိုသွားမယ်ပါဋိကပုဒ္ဒဒီကိုမြတ်စွာဘုရားရှင်ရဲ့အရှိကိုလာရင်သူချင်းသိမယ်ဥပံပြတ်ကြအဲ့တော့ဘုရားရှင်သွားတယ်ဘုရားရှင်ကသွားပြီးတော့မှအဲ့ဘုရားရှင်အဲသွားပြီးတော့မှအဲ့လိုဘုရားရှင်ကြွမယ်ဆိုတာကိုနော်ညီအဲ့ယဟန်ကမြို့တဲကသွားပြီးတော့မြို့တဲကိုသွားပြီးတော့လစ်စုံကြီးနော်လစ်စုဘီဆိုတာအဲဒီတိတ်ကြီးအမျိုးတွေပေါ့နော်အဲ့ဒီလစ်စုဘီတွေကိုပြောတယ်မြို့တွေကလူတွေကလည်းအဲပြောတယ်အဲ့လိုပြောတဲ့အခါမှာတမျိုးလုံးအုံအုံကြွကြွဖြစ်ပြီးတော့အဲဒီအဲဒီတိတ်ကြီးနဲ့မြတ်စွာဘုရားရှင်နဲ့တကိုးပြိုင်တော့မယ်ဆိုပြီးတော့မင်းနဲ့တထေးတွေပုံနာတွေမြို့တွေသွားပြီးတော့နော်အဲတကိုးပြိုင်ဖို့အတွက်ကိုအဲမြို့တွေကအဲသွားချလာနော်အဲ့ဒီပြားဘယ်ထိသွားလဲဆိုတော့ तू ကဖယားရှင်ကပါဋိကပုဒ္ဒရဲ့အကြောင်းကိုသွားမယ်လို့မိန့်ထားတဲ့အတွက်ကြောင့်ပါဋိကပုဒ္ဒအကြောင်းကိုသွားကြ။သွားတဲ့အခါမှာတကယ်လေဖယားရှင်ကကြွလဲလာတယ်ဆိုရောအဲ့ဒီပါဋိကပုဒ္ဒဒိဋ္ဌိကြီးကစက်သိမ်းတပြန်းညံထပြီးတော့အယံကြောက်။ကြောက်ပြီးတော့ तू ကသူနေတဲ့အကြောင်းမှာ तू လုံးဝမနေရဲတော့မနေရတော့ပဲအခြားကြောင်းတစ်ကြောင်းကိုသွားနေတယ်။မင်းမြတ်စွာဘုရားရှင်ကမိန်ကြားတဲ့အတိုင်းပဲဒီတိတ်ခိရဲ့ကြောင်းမှာ तू နေနေတယ်။အဲ့လိုနေနေပြီးတော့မှ तू နေတဲ့အခါမှာကဲဒါဆိုလို့ရှိရင် तू ခက်ပြေးသွားမှလည်းသိတယ်ဘုရားရှင်ကလူတယောက်ကိုအဲလှုပ်ပြီးတော့တကိုးပြတ်တင်နဲ့တကိုးပြိုင်မယ်ဆိုတဲ့เนาะယဟန်ဂေါတမကြွလာပြီ။လာခဲ့တော့ဆိုပြီးတော့သွားခေါ်ခိုင်းတယ်။ညံ့ညံ့လာဆိုပြီးတော့ခေါ်ခိုင်းတယ်အဲ့ခါကျတော့ तू ကနေပြီးတော့ तू ကဟိတ်ဟန်ကြီးကြီးမမနဲ့လူကြားထဲမှာပြောတာလာမင်းလာမင်းလာမင်းလို့သာပြောတာလုံးဝထလို့မရဘူးလုံးဝထလို့မရဘူး तू အခြားကြောင်းမှာနေနေရအဲ့လိုထလို့မရတဲ့အခါမှာအဲ့ဒီလာခေါ်တဲ့လူကနေပြီးတော့အသင်ကလာမင်းလာမင်းသာပြောတယ်ထလို့မရဘူးတင့်တင်ပါနဲ့ပြင်ချက်နဲ့ကတ်နေလို့လားလို့ပြောပြီးတော့မှခေါ်လို့လည်းမရခေါ်ဖျားရှင်ထံပြန်ပြီးတော့ရှောက်တယ်ပြီးတော့ပရိသတ်ကိုပြောတယ်ဒီတော့မြတ်စွာဘုရားဟာဒီလိုပြောနေတယ်ဒါဆိုရင် तू တကယ်လာရင်လေ तू ခေါင်းကပြတ်ကြပြီးတော့เนาะဒုက္ခရောက်မှာပဲလို့ဘုရားရှင်ရှိတယ် तू ငါဘုရားရှိကိုမလာနိုင်ဘူးလို့ပြောတယ်မိန့်တော်မူလိုက်တာပေါ့เนาะအဲ့တော့အဲဒါဆိုရင်အဲခဏနေပါဦးဘုရားအဲ့ရှေ့မှာပဲယဟန်ဂေါတမခဏနေပါဦးဆိုတော့လစ်စဝေးအမတ်ကြီးတယောက်ကနော်နေပါဦးနေပါဦးချုပ်သွားပြီးတော့ပါဋိကပုဒ္ဒါကိုခေါ်လာပါမယ်လို့ဆိုပြီးတော့သူနေတဲ့အကြောင်းကိုသွားခေါ်တယ်။ကဲပါဋိကပုဒ္ဒါတင်ကျုံသွားတဲ့အတိုင်းတကိုးပြိုင်ဖို့ဂေါတမဘုရားရောက်နေပြီ။ရောက်ယုံနေမကဘူးတင်ဟာသူ့ရှေ့ကိုမလာနိုင်ဘူးလို့ပြောနေတယ်။အဲ့တော့တင်လာယုံကလေးပဲလာတကိုးမပြိုင်နဲ့နော်ပြိုင်ဖို့မလိုဘူးတင်လာတာနဲ့တပြိုင်နဲ့တင်ကိုအနိုင်ပေးလိုက်မယ်ဂေါရမကိုရှုံးတယ်လို့ငါချီညာလိုက်မယ်ဆိုပြီးတော့လစ်စုံကြီးအမတ်ကြီးကသူ့ကိုလာဖို့ခေါ်တော့လာမယ်လာမယ်လို့အကြောင်းတရားနေပဲသူကအော်နေတယ်ဒါပေမဲ့လုံးဝထလို့မရဘူးလုံးဝထလို့မရအဲ့တော့အမတ်ကြီးကလည်းလက်လျှော့ပြီးတော့ပြန်လာပြန်လာတော့အဲ့တော့မြတ်စွာဘုရားဟာနော်ပါဋိကပုဒ္ဒဟာငါစီကိုမလာနိုင်ဘူးတင်တို့လစ်စဝီတွေနော်ကျိုးနဲ့ချီနွားနဲ့စွဲရင်တောင်မှကျိုးတာပြတ်မယ်ပါဋိကပုဒ္ဒါကလာနိုင်မှာမဟုတ်ဘူးလို့မိန့်ကြားလိုက်တယ်အဲ့တော့မှเนาะအဲ့လိုမျိုးမိတော်မူတော့နောက်ထပ်တိတ်ကြီးတယောက်ကလည်းလိုက်ခေါ်တော့လေလာမယ်လာမယ်ပဲသူပြောတယ်ခါလူကလုံးဝမရဘူးတဲ့အဲ့ဒီတော့မှမြတ်စွာဘုရား तू မလာနိုင်တော့ဘူးဆိုတာပရိသတ်ကိုလုံးဝသိစေသွားပြီးတော့ပရိသတ်ကိုတရားဟောတယ်ဟောပြီးတဲ့အခါမှာထမ်းပင်တပေရဲ့ရှစ်ပြန်လောက်မြင့်တက်အောင်ကောင်းကင်ကိုပြန်တက်ပြီးတော့မှကျမတို့ရဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားဟာတကိုးပြာဒီဟာတွေပြပြီးတော့မှသူတော့ဘုရားရှင်သတင်းသုံးတဲ့ဝိတာလီပြည်ကအကြောင်းကိုပြန်ကြပါလေတဲ့ဒါသည်
ปาทิกาปุกกาลูกโยเรติทิจิโกอาวเวฟสิปาเรมามิสเตนาวตะคูนาวตะคูจมารูยาสะจูเนาะยาสะจูမျိုးอ่ะนี่มาไอ้မျိုးมาปิสิဥ္စာจွယ်ว่าเรปုံนาตะหยอกရှိไอ้ปုံนามาตากะลิตะหยอกมวยเดมวยได้คามาไอ้ตากะลิเยฉะปะปัดเลยมาลาภิวนี้หลูเวအယောင်တလက်လက်တောက်နေအချက်ပတ်ပတ်လေးအဲ့လိုတောက်နေတဲ့တော့ကြောင့်အဲ့ကလေးလေးကိုစန္ဒာဘာလို့နာမည်ပေးထားတယ်အဲ့ဒီစန္ဒာဘာလို့နာမည်ပေးထားအဲ့ကလေးလေးကတောင်းလျှောက်ဒီချက်ပတ်လေးမှာအယောင်တလက်လက်တောက်ပါတယ်တောက်နေတဲ့အခါမှာသူကြီးလာတဲ့အခါကျတော့ပုံနာကြီးတွေကသူ့ကိုလှဲရင်လေးနဲ့ခေါ်သွားတယ်နော်လှဲရင်လေးနဲ့ခေါ်ပြီးတော့မြို့တွေရွာတွေမှာရှောက်လှဲ့ပြီးတော့သူ့ကိုဒီone by chep pat pat le ma ayang ta let let taung ni le twa chaung tu a myama ye ta tu ko thi chin a da bya myan soa pe ya me hop bi no eh a lo myo ne tu no myo de myo de ma shao twa ni bi do eh a lo let le yin ne be ho yauk la le so lo pa wut thi pi ho yauk la de pa wut thi pi ho yauk la de kha ma eh lu de a mya ji be pan nan da de kai bi do twa ni da myin no เบโกตวาดาเลยสรุปมิสวาพยาตะดินตုံးเนี่ยพยาจ้องโกตวาดาสุบิรเนาะเอပြောจ่าได้คามาบาผิดลุกอธรรมสีตวามาเลยดีมาญมามิ้นจี้เยต้าดองตู้เยเฉ็ดปัดเลยมาอย่างตะเล็ดๆลောက်ตอกปะนี่เลยโลပြောတော့มิสวาพยาเยตะเบ้ตาเนี่ยบาเปลี่ยนပြောเลยสรุปดีญมามิ้นเยต้าเยเฉ็ดหาเนี่ยมิสวาพยาเยยาวจีรอ6ปาတပြောင်ပြောင်တဝင်းဝင်းလောက်ရှင်လို့မရဘူးတုလို့မရဘူးလို့ပြောတာပြောတဲ့အခါမှာအဲ့ဒီစန္ဒာဘနဲ့အပေါင်းပါတွေကလုံးဝမခံချင်မနဲ့မျက်စွာဘုရားကိုပြိုင်ဖို့သွားကြတယ်ဘုရားရှိလဲရောက်ကုန်သူ့ချက်ပတ်ပတ်လေမှာဒီကလေးဘဝမွေးဖွားစဉ်ကလေးကကြီးတဲ့အရွယ်ထိရှိနေတဲ့ဒီအယောင်တော့လာပြည့်ဝလို့ပဲအယောင်တလက်လက်ကလုံးဝပြောက်ဘုရားရှင်ရှင်းမအဲ့ဒီမှာအခြားနေရာကိုသူသွားလိုက်တယ်ဖျားရှင်ရှေ့မှာမနေဘူးအခြားနေရာတွေသွားလို့ရှိရင်အဲ့အယောင်ကပြန်ပေါ်လာဖျားရှင်ရှေ့ကိုပြန်သွားတယ်အယောင်ပြောက်သွားတယ်အဲ့ဒီလိုနဲ့ဟဲ့သူဟာဖျားရှင်ရှေ့ကိုရောက်သွားလိုက်အယောင်ပြောက်သွားလိုက်အခြားနေရာကိုရောက်သွားလိုက်အယံပြောက်အယောင်ပြန်ပေါ်လာလိုက်နဲ့သူဟာဘာအဲ့တော့မှမေးတာအရှင်ဘုရားနော်အရှင်ဘုရားမှာအယောင်ပြောက်စေတဲ့မန္တန်များရှိပါသလားလို့မေးတော့ရှိတယ်တဲ့ပြန်ပြောလိုက်တယ်အဲမြတ်စွာဘုရားစန္ဒဘဒါဆိုရင်ရှိရင်တပည့်တော်ပေးပါတဲ့เนาะပေးမယ်တဲ့ဒါပေမဲ့ယဟန်ပြုတ်ရမယ်ယဟန်ပြုတ်ရင်ငါဒီမန္တာကိုသင်ပေးမယ်တဲ့ဆိုတော့အဲ့ဒါနဲ့ကဲ तू อ่ะသူ့ပုံနာတွေကို तू อ่ะပြောလိုက်တယ်စန္ဒဘငါယဟန်ပြုတ်လိုက်မယ်ဂေါတမဘုရားစီမှာပြီးရင်အယောင်ပြောက်စေတဲ့မန္တန်ကိုသင်မယ်သင်ပြီးလို့တက်လို့ရှိရင်ငါတို့ဟာတကဘာလုံးကဘာမှာထိတ်သီးဖြစ်မှာပဲအဲ့တော့ငါဒီမန္တန်တက်တဲ့အထိမင်းတို့စောင့်နေကြငါပြန်လာမယ်လို့ပြောပြီးတော့ဂေါတမမြတ်စွာဘုရားစီမှာယဟန်ပြုတ်လိုက်တယ်ဒါပေမဲ့ဓမ္မမိတ်ဆွေများရေနော်ဘုရားရှင်မှာယဟန်ပြုတ်ပြီဆိုတဲ့အခါကျတော့ဘုရားရှင်ဟာတရားဟောတယ်တရားကျင့်ခိုင်းတယ်နော်တရားတွေဟောပြောတယ်တရားဓမ္မတွေကျင့်ခိုင်းလိုက်တာနောက်ဆုံးသူ့ရဲ့နော်အဲပုံနာအမျိုးတွေစီတွားပြီးတော့ဒီမန္တန်ကိုပြန်တင်ပေးဖို့လုံးဝမဖြစ်တော့ဘဲနဲ့ယဟန္တာဖြစ်သွားတယ်တဲ့ဟုတ်ပြီနော်ဒါဒီစန္ဒဘအောင်ပွဲဖြစ်ပါတယ်ဒီမှာမိတ်ဆွေများဒီနေ့ပူဇော်ပေးခဲ့တာနော်ပါဋိကပုဒ္ဒအောင်ပွဲရေစန္ဒဘအောင်ပွဲရေဖြစ်ပါတယ်ဒီမှာမိတ်ဆွေများဟုတ်ပြီနော်ဒါလေးကိုကျမတို့ပူဇော်ပေးပြီးတဲ့အခါမှာအဲဒီမှာမိတ်ဆွေတို့ကိုဒီနေ့ဒါလေးကိုအရင်ပူဇော်လိုက်မလဲဆိုရင်ဆာမျက်နာ82ပေါ့နော်ဆာမျက်နာ82ကိုပူဆော်အဲဖွင့်ပေးပါမမေဆွေများဆာမျက်နာ82မှာကျမတို့မနေ့ကစွန်ရေချမ်းပန်းစီမီကနဲ့ဆူတောင်းဆိုပြီးတော့ကျမတို့တောက်ရှောက်ပူဇော်ခဲ့ဒါကိုဟိုရွာနေအမြဲတမ်းနေစေအာစိတ်နှကံပူဇော်နေကြအဲရရှိပြီးသားဓမ္မမိတ်ဆွေတွေလည်းဖြစ်ရှိတယ်အဲကျမအနေနဲ့ကတော့အဲဒီကပါဠိလေးတွေကိုဓမ္မမိတ်ဆွေတို့ကိုပူဇော်ပေးပါဆိုကလေးတွေအများကြီးမပါတဲ့အဲလူကြီးတင်နန်းလေးဖြစ်တဲ့အတွက်ကြောင့်ဓမ္မမိတ်ဆွေတို့တည်ပြီးသားတရားတွေပါဠိလေးနဲ့နော်
โอ้ฮะพอเนเน่เลยปูซอไปไล่ตาชื่อเลยเออจมารู้ดีโลမျိုးตะนิดาเนาะตะนิดาอารมณ์เนาะธรรมมวยเนี่ยอเชิญยะได้จมารู้อกตาพญาชิคูเนี่ยแม่สวาพญาชิมောက်มาเอพญาชิคูเลยเอตูเนี่ยตัดสัญญาตัดสัญญาดิเนาะเซมบาบอจมารู้เนาะซุนปันยีเจนซีมีဟုတ်ပြီနော်ဒါတွေကတ်တယ်ကတ်ပြီးလို့ရှိရင်ဆုတောင်းပြုတယ်ဆုတောင်းပြုပြီးရင်နောက်ဆုံးဘာလုပ်လဲမေတ္တာပို့တယ်ဟုတ်ပြီနော်မမေစညာမေတ္တာပို့တယ်မေတ္တာပို့ပြီးဘာလုပ်လဲအညဝေတယ်ဟုတ်ပြီနော်အဲ့တော့အညဝေတယ်ဆိုတော့မေတ္တာတုတ်တော်လာမေတ္တာပွားနေစက်တနည်းဒါလည်းအထူးပြောနေစရာမလိုမမေစလိုရကြပြီကနော်အဲဒီမေတ္တာအဲပွားနေစက်တနည်းဆိုတာအဲရကြပြီးသားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ထူပြောနေစရာအဲမလိုဘူးဒါပေမဲ့တစ်ခေါက်လောက်တော့ပေါ့နော်အဲတစ်ခေါက်လောက်တော့ပူဇော်ရအောင်ဘုရုပူဇော်မလဲရှင်မေတ္တာတုတ်တော်လာမေတ္တာပွားနေစက်တနည်းမဆရာမဆရာဘာမလဲမတင်ဝါဝါဘဒုပူဇော်ခိုင်းရမလဲညာနေဟုတ်ပြီဟုတ်ပြီမတင်ဝါဝါဥပူဇော်လဲရတယ်မမမဥပူဇော်လဲရတယ်မတင်တင်ခိုင်းအမိုင်းအန်ဒော်တင်ခိုင်းပူဇော်လဲရတယ်အဲ့ဒီတော့တင်ခိုင်းတစ်ခါမှမပူဇော်ဘူးသိဘူးဟုတ်ပြီနော်ဒါဆိုပူဇော်မလားရှင်အော်ပူဇော်ပါမဆရာမဟုတ်ပါဟုတ်ကဲ့ပါရှင်မေတ္တာတုတ်တော်လာမေတ္တာပွားနေစက်တနည်းဟုတ်မေတ္တာတုတ်တော်လာမေတ္တာပွားနေစက်တနည်းလုံးစုံများစွာတတ္တဝါချမ်းသာကိုစိတ်မြဲပါစေဥပယံဘေကင်းစင်ဝေးငြိမ်းအေးကြပါစေကြောက်တတ်မကြောက်တတ်နှစ်ရများစွာတတ္တဝါချမ်းသာကိုစိတ်မြဲပါစေဥပယံဘေကင်းစင်ဝေးငြိမ်းအေးကြပါစေမြင်အမမြင်အနှစ်ရများစွာတတ္တဝါချမ်းသာကိုစိတ်မြဲပါစေဥပယံဘေကင်းစင်ဝေးငြိမ်းအေးကြပါစေဝိနေနီးနေလက်တွေများစွာတတ္တဝါချမ်းသာကိုစိတ်မြဲပါစေဥပယံဘေကင်းစင်ဝေးငြိမ်းအေးကြပါစေဘဝဆဆုံမဆုံများစွာတတ္တဝါချမ်းသာကိုစိတ်မြဲပါစေဥပယံဘေကင်းစင်ဝေးငြိမ်းအေးကြပါစေခြေတူအလတ်သုံးရခန္ဓာတတ္တဝါချမ်းသာကိုစိတ်မြဲပါစေဥပယံဘေကင်းစင်ဝေးငြိမ်းအေးကြပါစေကြီးငယ်အလတ်သုံးရခန္ဓာတတ္တဝါချမ်းသာကိုစိတ်မြဲပါစေဥပယံဘေကင်းစင်ဝေးငြိမ်းအေးကြပါစေသူကြောအလတ်သုံးရခန္ဓာတတ္တဝါချမ်းသာကိုစိတ်မြဲပါစေဥပယံဘေကင်းစင်ဝေးငြိမ်းအေးကြပါစေလူအချင်းချင်းလှပချင်းကင်းရှင်းကြပါစေအထင်သေးခြင်းအချင်းချင်းကင်းရှင်းကြပါစေ။ဆင်းရဲလိုခြင်းအချင်းချင်းကင်းရှင်းကြပါစေ။သာဓုသာဓုသာဓုပါရှင်။ဟုတ်ကဲ့ပါ။အဲ့တော့တဲ့မေတ္တာတုတ်တော်လာမေတ္တာပွားနည်းအဲစက်တမီပြီးရင်မေတ္တာအကျိုးအဲစက်တမျိုး။အဲ့ဒါကိုအဲ့ဒီမေတ္တာအကျိုးစက်တမျိုးလက်ဓမ္မမိတ်ဆွေတို့သိပြီးသားပါ။ဒါလေးကိုအဲကျွန်မတို့ဟိုသင်ခဲ့ရတဲ့အတိုင်းပဲအတူကောက်ကလေးဓမ္မမိတ်ဆွေတို့ပူဇော်ပေးမယ်။အဲ့ညာနာလေးမှာလွတ်နေရင်လည်းပူဇော်လို့ရတယ်။မှတ်စုထဲမှာမှတ်လည်းရတယ်ပေါ့နော်။အဲကျွန်မအတူကောက်ကလေးပူဇော်ပေးမယ်။အိတ်ကောမှာနိုးကောမှာအိတ်ကောမှာနိုးကောမှာမက်ကောမှာမက်ကကြီးမာရီကတမက်မက်ကောမှာချစ်ဒီကုအိနိုမက်ချစ်နောက်တစ်ကြောင်းရေးမယ်နောက်တစ်ကြောင်းမှာချစ်ချစ်နဲ့စမယ်နော်နောက်တစ်ကြောင်းမှာချစ်ကောမှာဆောင်တွေ့ထိုးဆလုံးရေးချငတ်တာဆောင်အောက်ကမြေဆောင်ဆောင်ကောမှာမီမီကောမှာတီတီတာဝင်ဘူးရဲ့ညတာတီအိနိုမက်ချစ်ချစ်ဆောင်မီတီဟုတ်ပြီနော်အဲပြီးလို့ရှိရင်အဲနောက်တစ်ချောင်းချီကောမှာကာကြီးရဲ့ညတာကြီးသေကောမှာယမ်မာသေကောမှာမြန်မာဒ
ยาต้องคู่เลยจีเตยมานอกจากสัตว์พยาสัตว์พยาเมตตาอานิเตนอะพี่เนาะเมตตาอานิเตนไอ้โนเมชิชิส่องมีตีจีเตยมาสัตว์พยาเมตตาอานิเตนอะพี่เนาะเมตตาอานิเตนสุสุบาเอเมตตาอโจ17မျိုးရှိတိပိတာပါချမ်းသာစွာအိယာခြင်းနဲ့မမေးချင်ရချမ်းသာစွာအိယာခြင်းဆိုတာတကယ်ပင်ခံတယ်မမေးဆိုတော့ကျမတို့လိုအသက်အရွယ်မျိုးရောက်တဲ့ဓမ္မမိတ်ဆွေတွေတိသိမ့်တယ်လူငယ်တွေကတော့ဟိုကိစ္စမရှိဘူးအဲကျမတို့ဆိုအမြဲတမ်းပြောတယ်လူငယ်တွေကိုစတာပေါ့အဲခေါင်းအောင်နဲ့ခေါင်းနဲ့ထိလိုက်တာနဲ့အိပ်ပျော်တယ်လို့ပြောကြတယ်အချို့တွေဆိုလို့ရှင်ကျမဆိုအမြဲတမ်းစားတယ်ခေါင်းအုပ်နဲ့ခေါင်းနဲ့မဟုတ်ဘူးခေါင်းကခေါင်းအုပ်မရောက်ခင်မှာလမ်းတဝက်တည်းဟာအိပ်ပျော်နေတဲ့လူတွေရှိတယ်လို့ဟုတ်ပြီနော်ဒီမှာမေးစင်းညကျမတို့အသက်အရွယ်ရောက်လာတဲ့အခါကျလို့ရှိရင်အဲဒီဒီမှာဒီထဲမှာလည်းအများကြီးပါပါပဲတစ်ခါတလေဟိုနိုးသွားလိုက်လို့ရှိရင်တော်ယုံနဲ့ပြန်အိပ်လို့မရတော့တရေနိုးသွားတော့တော်တော်ဟိုဟာဖြစ်ပြီးတော့လေပြန်အိပ်ဖို့အတွက်ကိုတော်တော်ပင်ပန်းနေတဲ့ဖယားစာမျိုးစုံလဲဆိုတယ်အဲမှတ်တာလဲမှတ်တယ်နံပါတ်၄လဲရည်တွက်တယ်ဒါမှအိပ်လို့ကိုမရဘူးဟုတ်ပြီနော်ဒါကြောင့်မို့ချမ်းသာစွာအိပ်ရခြင်းအနောက်ရှက်တားဆီးမရှိဘောနော်အဲဘာမှသူ့အတွက်တော့လက်ဟိုရုပ်ကြီးရဲ့노သွားတာဘာဖြစ်ပင်နေအိပ်တယ်တဲ့အဲ့ဒီလိုပဲ노တဲ့အခါလဲချမ်းချမ်းတတနဲ့အေးဝဝပြီးတော့노တယ်တဲ့မကောင်းတဲ့အိမ်မက်တွေမမြင်ရရဘူးတဲ့ဓမ္မမိတ်ဆွေများဟုတ်ပြီနော်ပြီးတော့အဲချစ်အဲလူတို့ချစ်ခင်ညံ့နိုးတယ်နောက်တစ်ခုပြောပေးဦးမယ်နော်ဓမ္မမိတ်ဆွေတို့ဒါနဲ့ပတ်သက်လို့ဒါဟိုအာနိသင်ဆိုတာဒါကတစ်ခုနောက်ထပ်တစ်ခုရှိသေးတယ်ဓမ္မမိတ်ဆွေများစောင့်ပုတ်နောက်တစ်ခုရှိသေးတယ်ကြိုက်တာနှစ်သက်ရဟိုဟာခလေးတွေကိုပြောပြလို့ရအောင်အဲ့တော့အဲမကောင်းအိမ်မက်မမြင်မရခြင်းလူတို့နှစ်ချစ်ခင်နှစ်သက်ခြင်းလူတွေလည်းချစ်တယ်တဲ့နတ်တွေလည်းချစ်တယ်ဒီရင်အဲ့ net တွေကနေပြီးတော့ချမ်းသာဖို့စောက်ရှောက်တယ်တဲ့ဓမ္မမိတ်ဆွေများဒီရင်မီအစိမ့် net နေနိုင်ဖြစ်နိုင်ဘူးတဲ့ဒီရင်စိတ်ကလင်းမြန်စွာတည်ကြည်တဲ့နော်အဲစိတ်ကလင်းမြန်စွာတည်ကြည်လို့ဆိုအမှားတိလင်းမြန်ရလေလို့ပြောတာဒါကိုပြောတာဟုတ်ပြီနော်အဲပြီးလို့ရှိရင်မျက်နာရုပ်စင်ကြည်လင်းပြန်ပြန်ဒီအဲမေတ္တာမြင်မေတ္တာမြင်နဲ့ပွားနေတဲ့လူဟာတဲ့သူ့ရဲ့မျက်နာလေးကအမြင်နဲ့ကြည်လင်းနေတယ်တဲ့မတွေမဝေသေးရတယ်မတွေ့မဝေသေးရတယ်ဆိုတော့ကျမတို့ဒီအဲတေကန်ဤအခါမှာအရေးကြီးဆုံးလို့ဓမ္မမိတ်ဆွေဆိုတော့အမြဲတမ်းကျမတို့အနော်တေကန်ဤအခါမှာအနော်ဟိုဘယ်လိုခေါ်မလဲဆိုတော့ကံလေးမျိုးရှိတယ်ဂရုကံဟိုအာတနကံအာစိနကံကတတကံဆိုတော့ဟုတ်ပြီနော်အဲ့ဒီလိုမျိုးဟိုကံလေးမျိုးမှာတေကန်ဤအခါမှာကိုကဒီဟတရဝတ္ထုယုတ်ကအယံအားနေနေအားနေနေတဲ့အခါမှာဆွဲမိဆွဲရဆွဲတတ်တယ်။ကိုကဥပမာအားဖြင့်အဲဘာပေါ့နော်ဟိုတေကာနီးနေပြီတေကာနီးနေပြီကိုဘလို့လဲဆိုတော့ဟိုသားသမီးတွေကအမေညလုံးလေးဖွင့်မအောင်ဟုတ်ပြီနော်သမီးကိုကြည့်ပါအောင်သားကိုကြည့်ပါအောင်သမီးကိုမှတ်မိလားသားကိုမှတ်မိလားသူရဲ့ဟာရီယဝတ္ထုကအားနေနေတဲ့အတွက်ကြောင့်ဆွဲသွားမှာဒီသားသမီးကိုဆွဲပြီဆိုတဲ့သူဘာဖြစ်လောဘဖြစ်သွားပြီတဏှာဖြစ်သွားပြီနော်လောဘနဲ့သိကြိတ်တာပြီဟုတ်ပြီနော်ဓမ္မမိတ်ဆွေများအဲ့ဒီမှာအဲဓမ္မမဟုတ်ဒီတေဂာနီးအခါမှာသူ့ရဲ့ကောင်းမှုကုသိုလ်တွေကိုအမြဲတမ်းအမှတ်ရအောင်မေ့နေမယ်နော်ဟိုအရင်ကပြုခဲ့တဲ့ကုသိုလ်တွေသူဟာဖြစ်ခဲ့တဲ့တရားဓမ္မလေးတွေကိုအမြဲတမ်းနှလုံးသွင်းမယ်ဆိုရင်သူကောင်းတယ်သူကတိလာရအောင်ရောက်မယ်အဲ့တော့တဲ့နော်အဲဒီလိုမျိုးနော်မတွေ့မဝေပဲနဲ့နော်မတွေ့မွေမဲသေမှာပဲငါတို့တနေ့ကြလို့ရှိရင်သေကိုသေမှာပဲသေလို့ရှိရင်ငါကောင်းတဲ့သူဂတိဘုံဘဝရောက်ဖို့အတွက်ကျမတို့မှာကုသိုလ်ကံတွေအများကြီးပြုထားရင်မတွေ့မဝေပဲနဲ့သေရချောက်လန့်ပြီးသေစရာမရှိဘူးဟုတ်ပြီနော်ဓမ္မမိတ်ဆွေများပြီးရင်သေသောအခါမြမပြီကိုလာရမယ်မြမပြီဆိုတော့သွားကျင်နိုင်သွားလို့တော့မရဘူးနော်ကျမတို့မေတ္တာဘာဝနာတွေပွားတယ်မေတ္တာဘာဝနာတွေပွားပြီးတော့မှပထမဆံဒုတိယဆံတတိယဆံသရုတ်ထဆံဒါကစတုတ်ကနီးပေါ့နော်ပင်စကနီးဆိုပင်စကအဲနီးဆိုရင်၅ဇန်ပေါ့ပင်စမဇန်အဲ့ဒီလိုမျိုးဇန်နေရတဲ့အခါကျလို့ရှိရင်နော်မြမပြည်ကိုလာမေတ္တာဘာဝနာပွားတယ်ဆိုတာလေအဲကျမတို့ကအတိုင်းရှိပမာဏမရှိမှ
อ่ะพี่เนาะไตเสประมาณน่ะไม่ชื่อมาจม้ารู้ก็ตวยพี่တော့มาตู่ว่าတော့งาหาบ่เอ้งาหลูบ่ဆိုแล้วไอ้လူမျိုးปွားနေလို့လည်းမရဘူးတဲ့တေတော့အခါအဲမြမပြီးလာတာနဲ့အဲရှိတယ်တဲ့ဒါဆိုလို့ရှိရင်မေတ္တာအကျိုး17မျိုးနောက်ထပ်တစ်ခုပူဇော်ပေးမယ်เนาะဓမ္မမိတ်ဆွေများလိုက်ရေးပါဓမ္မမိတ်ဆွေများအဲ့ဒီဘေးမှာလိုက်ရေးလဲရတယ်မှတ်စုထဲမှာရေးလဲရတယ်ချမ်းသာก็มาไอ้โนฉันตาก็มาไอ้โนก็มาไอ้แม่ซูกินซูซะซะเลยเนี่ยซูเนาะไอ้แม่ซูกินก็มาฉิชินลูฉิชินลูก็มาแน่ก็มาหมี่ล่ะရှင်นี่เนาะแน่ส่องตัดเลยแน่ส่องตัดเลยแน่ส่องตัดเลยก็มาเล่นแน่ใส่มีไม่อยากปีเกเล่นเน่สิทธิ์มีสิทธิ์สรว่าสะเล่นเน่สิทธิ์เนาะอสิทธิ์กูပြောတာเล่นเน่สิทธิ์มีไม่อยากปีเกกอมาสิทธิ์แลตีสวาตาวินบุยญัตตาเน่ตีเลยสิทธิ์แลตีสวาเมญนาจีลินกอมาญัณนาจีลินเตเลมตวยกอมาเตเลมตวยกอมาเตโดอคาภิมายวาเตโดอคาภิมายวาลายาเมตตาจูนายาเมตตาจูเอาตะคับปุซอไปเมฉันตาไอ้โนไอ้แม่ซูกินฉิชินหลูเนี่ยนักสอดตัดเลยและเนี่ยใส่มีไม่อยากปีเกใส่แลตีซวาญิ่นนาจีลินเตเลมตวยเตดออคาภิมายวานายาเมตตาจูအဘိနာနခုရှိရဲ့ဒါဟိုကျမတင်ခဲ့ရသမျှလေးဓမ္မမိတ်ဆွေတို့ကိုအဲပြန်လဲပြီးတော့မျှဝေတာဟုတ်ပြီဒါဆိုရင်ဒီမေတ္တာပွားတဲ့အခါမှာတဲ့ကြံရလေးနဲ့ပေးထားတယ်အာရစရာမေတ္တာတဲ့နနဲ့တရားနေတရားညမှာတရားရှိတနေ့၃ခါအိုး၃၀၀ချက်ခါကျွေးလူဤထိုအိုးတွေးကအဲထိုအိုးတွေကအကြီးစားအိုးများဖြစ်ပါသည်နနဲ့တခါနေတခါညပါတခါစီနို့တညစ်စာချိန်သုံးကမေတ္တာပွားများသည်မေတ္တာပွားရာအချိန်ဟာလွန်စွာနေပါသည်အိုးကြီး300အလူဟာလွန်စွာများပြသည်ထိုလူထက်သာထိုမေတ္တာကျိုးမှပူကြီးသည်မေတ္တာပွားများအကျိုးကအာရဖို့ကောင်းသည်ဟုတ်ပြီနော်မေတ္တာပို့ရတဲ့အကျိုးကြောင့်တနေ့တရားတနေ့ကိုတခါအိုးနော်အဲတနေ့ကိုမနေ့တခါနေ့လေတခါညတခါအိုး300နဲ့ဟုတ်ပြီနော်အဲတနေ့ကိုအိုး300နဲ့ချက်ပြီးတော့ထမင်းကျွေးခြင်းတဲ့တဲ့နော်အဲဒီ note တညစာအချိန်လေး3ချိန်3ခါမေတ္တာပွားများတဲ့အကျိုးဟာတဲ့ကြီးမားလို့နေလို့မြတ်စွာဘုရားကမိန်ကြားခဲ့ပါတယ်ဓမ္မမိတ်ဆွေများဟုတ်ပြီနော်အဲဒါကြောင့်မို့ဒီဘက်မှာအလှကြပြန်တဲ့ยุคต่อมะหละสิทธิ์ต่อหละญาฆะฉิกินเลซาอาโกติยุคต่อหละปะสิทธิ์มะหละญาฆะยุมงสะสุช่างควาติยุคเยเลหละสิทธิ์เลหละญาฆะลွန်ซวาชิงกะอะหละณหละปัยดูกะโลกะลွန်ชาติยุคเปมะหละสิทธิ์สินจะหละปะลาอองณีสินเปียติเมตตากรุณามุทิตาขันติปายะติတတိပညာရှင်တွဲလာစိတ်ဟာအလွန်လှသည်ဆိုပြတော့เนาะအဲကျမတို့เนาะဒီလိုမျိုးအဲယုတ်ကို
ยเสกคลีลาอ๋อปีนยามีเสกปีเสกคลีลาลายยุกาลูลูลาลามีลูกเดียวก็ไปเนาะยามสูตรยานเนี่ยเนวาร์ตัดที่ปีนยามเนี่ยเชื่อมาร์ยามสูตรยามิตากรุณามุติตาอุเบกเนาะที่มาไอ้เทมามาคันดีที่คันจินปาลายามีตัดที่ปีนยามเนี่ยเชื่อมเชื่อมไอ้เสกละยามลาเร่ใส่ลายยุบเล็กลายเลยมันสิเนี่ยก็เป็นเนาะตามนี้อยู่ผู้สอนเราจะมาดูทำเมตตาปวงโอเมตตาตุกข์อะไรผู้สอนเนี่ยสอนเมตตาตุกข์ตมีอุทากาโรจะมาดูนิสิตพิยาชิคุบรมอัญญาปีวีเนาะเมตตาปูอัญญาปีวีเราเยอะแกทาสูอัญญาวีเมอาลุยาปีตาอัทูเปียวเนสยามลูกูอีโดปิวยาอีโดอีโดจะนกโกโกเปียวเนาะปิวปิวลงเตเนี่ยตัวเนี่ยตัวปูเนี่ยสุดาเข้าไปเนาะเนี่ยลาเรกูดูเรกูเรจีท่าเนี่ยเขาเนี่ยโมตังอูมะกาจูดาเนี่ยโมตังมะกาเรามาเชสุเอชเกมวยมีเกจะมาเรียกเชสุชูเอ้มีเกเนี่ยพากินหาเลยไอ้ยังเนี่ยโมตังมะกาเนาะเชสุจีมาเรตัวจ้าวเดียวเรกูดูอันยาวีเรมาตัวในสาเลยมาตัวในสามาเปียอีกายากูเอาไปเนาะจะนั่งตัวเองกูกูสาวเนี่ยกูสาวเนี่ยเนี่ยกูสาวเนี่ยก็แต่เจ้าเนี่ยนับป้าสิกูสาวเนี่ยแต่เจ้านับป้าคนนับป้าเลยนะสุคนนับป้าคนนับป้ากูสาวเนี่ยแต่เจ้านับป้าคนนับป้าคนนับป้าแต่เจ้านับแต่เจ้าก็จะเสียแต่เส้นเนี่ยเส้นเนี่ยพาชีเอาไปเนาะไอ้กูเส้นเนี่ยลีลูตัวเขาเย็บมีมันไม่สูเส้นพี่เรียนมาไล่ยีเนาะไอ้กูเส้นเนี่ยตีสว่าจะมาเรื่องกูมากันเลยนะมึงฮู้จะมาเรื่องกูตัวพิวไงดีลมโยจะมาเรื่องเนื้อเส้นพิวลงในเรื่องกูตัวเรื่องชีเนี่ยตัวชีเนี่ยวิโรมาสาวสาวเนี่ยมันไม่สูเนี่ยตัวสัญญาตัวสัญญานักการมีวิโรมาเออตัวก็อันนี้นะที่ตัวกูตัวก้าวมุ่งผิวเลยสูบส่งนักการเลยก้าวชีพไปแล้วตาทุกคนเลยอันนี้นะแต่เมื่อก้าวส่งแน่เลยสูอันนี้กูมากันนี่เรื่องเทียนนะมาหอบผู้จะมาไม่สัญญาเขาเป็นน้องมาไม่สัญญาการส่วนนี้อะไรอย่าบาลีเลยก็จะมาเจอจ้าไหมเนปูซาเนปูซาเนปูซาเนี่ยเอาเป็นนัดที่ประเทศเดียวเราสองประเทศนับภูษาเราจะคุยกับฟินยาเราพร้อมจ้าเราจะคุยกับบ้านปีนยาอะไรสิโอเคปีนยาปีนยาเตยยามาลาเซมาเตยยามาลาเซมาอะไรนี่นับภูษาโกมาปีนยาโกมาอุษาโกมาไอเมโกมาไม่ก้าวหน้าเลยมันไม่เอาชอบเด็กกูดูเรื่องดูเรื่องไอ้แม่ก็มานี่แม่ก็มานี่แม่นั่นแม่กูเดียวแหละไม่ก้าวเนี่ยนั่นแม่ดีมันยิ่งยาวนี่แม่ก็มาไอ้ลูกไตดูก็มาสาวสาวก็มากามาเชนดาก็มาก้าวสกัดแม่ก้อมาก้าวสกัดแม่ก้อมาปีเอ๊ะไอ้พันสาวก้อมาไอ้พันสาวก้อมาตูยงมากูปูดะตูยงมากูปูดะเป็นเนาะอะบรรณคุชิกาเลยจิจิบาจิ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 จจะมาโรโลกเดียวกูดูโลกยังเลยกูดูอากูดูโลกยังเลยอากูดูเข้าไปเนาะกูดูโลกยังสาวสาวเข้าไ
ไปเนาะไอ้กูซ้อมเนี่ย12ปาชื่อเด้ไอ้กูซ้อมเนี่ย12ปากูแลกูซ้อมเนี่ยแลมะละเสียกูซ้อมเนี่ยดิกูแลเด้ปี้เวง่าเด้พี่รู้สิเมตตาเมตตาสร้าเมษวยสวยญาสร้าสวยမျိုးสยาตมะဟုတ်ပြီနော်ဘိုးဘွားကစเนาะအဘိုးအဘွားကိုတက်အသက်ကြီးတဲ့သူတွေเนาะအဲကိုတခုတည်းကိုတယောက်တည်းရဲ့ဘိုးဘွားမဟုတ်ဘူးအကုန်လုံးပေါ့နော်ဘိုးဘွားကစယမယာဇာယမယာဇာဆိုတာတိပိသာယမမင်းဟုတ်ပြီနော်ငရဲမင်းကိုပြောတာဒေဝယက္ခဒေဝယက္ခဆိုတာနတ်ဘလူးတွေเนาะဒေဝယက္ခဆိုတာနတ်ဘလူးအိန္ဒဘုံမာမြေဆောင်နဲ့အဘိနာပြီးရင်အာကာသနဲ့ကောင်းကင်ဆောင်နဲ့အဲ့ဒီကောင်းကင်ဆောင်နဲ့ဒီလဲအထုမန်ပြီးတော့เนาะကိုပြုတ်တဲ့မပြတ်ပြုတ်နေတဲ့ကုသိုလ်ကောင်းမှုကိုတဲ့เนาะရကြပါစေလို့အညဝေတယ်တဲ့တပ်ပေဆိုတာတပ်ပါဆိုတာအလုံးစုံเนาะတပ်ပေဆိုတော့အလုံးစုံတတ်တာဟုတ်ပြီเนาะတပ်ပေတတ်တာဆိုတာတတ်တော်ပဲပေါ့เนาะတပ်ပေတတ်တာဒူဒူပဲတတ်တော်ဟုတ်นานาโลกอนันตฤทธิ์อนันตฤทธิ์ဆိုရေတွက်လို့မရဘူးတဲ့เนาะမပြတ်စင်ကတဲ့မပြတ်စင်ကကိုကုသိုလ်ပြုတ်လိုက်တာ ਨੇ အညဝေပါတဲ့ပြောတယ်ကျွန်တော်တို့အိမ်မှာနေစီဖခင်အဲရှ िख ိုးเนาะဩဃသာဖခင်ရှ िख ိုးပြီးတော့ကိုရိပန်အကုန်လုံးဒါနသီလဘာဝနာပြည့်တဲ့ခါမှာကျွန်တော်အညဝေတယ်လို့သွားရင်းလာရင်းနဲ့နော်အတော်ရင်လာရင်နဲ့လေဟိုကျမတို့ဆိုလို့ရှိရင်လေဟိုကိုစွားနိုင်နေဆိုအချိန်လေးလဲရတယ်ဆိုကျမဆိုရင်အဲ highway လမ်းကသွားတယ်ဆိုလို့ရှိရင်ဟိုဘူးလေးတွေဘူးလေးတွေနဲ့လေအဲဘူးလေးတွေဘူးလေးတွေနဲ့မနဲ့စောကြီးသွားရင်တော့ပုံလုံးဖြစ်တာပေါ့နော်မနဲ့စောကြီးသွားပြီးတော့ဆိုရင်ဟိုဆွန်းနဲ့ဆွန်းဟင်းလေးနဲ့ပေါ့နော်ဆွန်းနဲ့ဆွန်းဟင်းနဲ့အဲ့မှာအများကြီးပဲဖြတ်အများကြီးပဲဆွန်းခံကြွာကိုတော့ရှားပါတယ်လေဒီတနေရာနဲ့တနေရာသွားကျွန်မတို့အဲ့ဒီမှာအဲလမ်းပေးလေးမှာအဲဆိုးလေးတွေကက်ကက်သွားတယ်အဲ့လိုမျိုးသွားရင်းလာရင်းနဲ့ပြုတ်တဲ့ကုသိုလ်ပြီးရင်တောင်မှတဲ့အမြဲတမ်းအမျှဝေပါတဲ့ဒီမှာမိတ်ဆွေများဟုတ်ပြီနော်သွားတဲ့လမ်းမှာမြည်အပ်မမြည်အပ်တည်းရှိတယ်နော်နှက်တည်းရှိတယ်ဟုတ်ပြီနော်အားလုံးကိုကျွန်မတို့ဟာအဲအမျှဝေပါတဲ့မပြတ်စင်သာဆိုကုသိုလ်အစွန်းနဲ့ကောင်းတယ်ညမယ်တတ္တဝါတနော်တတ္တဝါတွေတတ္တဝါတာဆိုတာတတ္တဝါတွေနေတဲ့ဘုံဘုံ၉ဝါနဲ့ဆိုတာ32ဘုံကိုခွဲထားတာနော်ဝိညာဏထိတိတိရှိ9ပါးနော်အဲတိရှိ9ဝိညာဏထိတိကျမတို့ပဋိသင်္ဍေနေတဲ့နော်ဘုံတွေရှိတယ်လို့ပြောတာ32ဘုံဟုတ်ပြီနော်တိရှိ9ပါးညာစွာလုံးစုံအလုံးစုံအားလုံးကိုတဲ့ဘုံ37 32ဖြစ်တယ်ဖြစ်ဖြစ်တမြဝေနေရအလုံးเนาะအလုံးကိုအမြကုသူပေးဝေလို ਈ တဲ့ဒါဆိုကျန်နာရီကရပြီထိုကုသလဤပုံညကိုအမြရကြသည်ဖြစ်စေတော့တဲ့ဝတုံဒရီဆိုတာမြေဆောင်နဲ့ဟုတ်ပြီเนาะမြေဆောင်နဲ့အဲကျမတို့ရဲ့မြေကြီးအဲမြေကြီးဒုသည်เนาะယူဇနာ2,400ရှိဟုတ်ပြီနော်နှစ်သိန်းလေးကောင်းမှာဝတုံဒရေဤမြေပန်တုဆိုပန်တုမြေကိုပြောတာပန်တုမြေဆိုတာတသိန်း2,000ဒုရှိတယ်ရွှေမြေကိုပြောတာနော်ဤမြေပန်တုတနာအဲနှစ်သိန်းလေးကောင်းထဲမှာရွှေမြေဒီတသိန်း2,000ဒုတည်းရှိတယ်ယူဇနာနော်တယူဇနာကို10မိုင်ခန့်တီလာထုလေဆိုတာနော်အဲတီလာထုလေဆိုတာနော်ဒီတသိန်း2,000ဒုတည်းရှိတယ်သီလာမြေသူကကြောက်မြေကိုပြောတာဟုတ်ပြီနော်အဲ့ဒီနော်မြေကိုဝတုံတရီနော်ဤမြေကြီးကိုတက်တဲ့အမှုတီးပြီးတော့မှာတဲ့အညာယူပါတယ်တဲ့အဲ့ဒီနော်အညာလို့ကိုပြုတ်တဲ့ကုသိုလ်ကအညာဝေလိုက်တယ်ပြီးတော့ကိုတိုင်းလဲသာပြီးတော့မြေအညာကိုလည်းအတူရစေတယ်ဟုတ်ပြီနော်မမေစင်ရကျမတို့ဟိုသွားရင်လာရင်နဲ့အညာကိုသာပြင်းအညာဆက်ပြီးကလူတွေမကြမ်းနိုင်ဘူးဟုတ်ပြီနော်တာဒုလိုချင်လို့စောင့်နေတဲ့လူတွေကြားတယ်ကြားပါလေမာမကြည့်ရနေတဲ့ပုံစံ
ก็พี่น้องถ้าจะมูคที่เจ้าเสงาสามีตรีทาไปเลยเอ็ดมามีสัญญาพิวเรศดูกูเอ็ดญาลีเอ็ดเวบาตาดูขอตัวบาเป็นเจนเป็นคาพิพีเจนเอเยด้วยตั้งมาทาระมาชีบาเอ็ดมามีสัญญาเขาเป็นน้ายาบินะมามีสัญญาถ้าลีดีจะมาลีเอ็ดยันใจเด็ดดีเอ็ดญาเวดาลีมาที่โลเลสอะคุณจะมามีสัญญาที่จะพิมพ์ตัวเลยอากงบาร์เลยนะมามิสันอากงบาร์เลยเนาะเนาะยีปิโลชิเย่ดมามิสันอากาตาปีเอ็มีบ้าพอปีโนปีเอโกซาวเนปีอากงลงเงยมีเนาะนับบาลูเร่เนาะจิโลมิโอร์อากงปีเอต้องเซตบงตัตวารีอาลูป่าเร่ด้วยจ้ะยังปีส่งเนี่ยวิจิตรป่าเร่ดมามิสันพอปีโนแต่จะมูกาลีโกปุโซไลกาดินจิมารูโอกาสาพยาชิกูสุบรเนาะซาไลดาเบียนิซาลาเลสุดมามิสุริยะซาโอเนาะพยาชิกูจีนสามเนนางาเซติกาเนซาไลดาอีเบโกยาวตอนเนสุลุเชงาบาติลาชิปาติลาปีสามเนนาเช่าเสกโคมาซอนโดยีโดปันโดซีมีโดกาลูจีนิสุดาดิโลชีสัญญาณลงที่เซตมาคุเมตตาพุทธิอัญญาวิจิก็เป็นเนาะติปิฎาธรรมมิสวยรู้ก็จมากาโหอัจฉุเลตกาเลลงไล่ไปได้ก็เป็นเนาะติปิฎาบาประมาณเนาะอารมณ์ก็เป็นเนาะโลอัตตาเลนี่ถัดไปတော့จมารู้แลถัดติยะหมู่ญญาวิไปไล่ตาบาเวธรรมมิสวยเนี่ยถ้าส่วนจมารู้ดีพญาชิโกจินเนี่ยปัดตะโลปีตัวบีดีดุสยัยตุสยัยเนี่ยปุญญกรเลยปีตัวนี้ธรรมมิสวยเนี่ยดีทุสยัยทุสยัยก็อเนรปาณีมาเว้ยโอเคเนาะปุญญกริยาวัตถุปีตัวนี้แล้วสู่มิงคลาตุโอเคเนาะมิงคลาตุโกจมารู้ตั้วจามิอคูมาถ้าဝင်ลาเดธรรมมิสวยรู้เจญญาเสียเลยสิบาเดอาชีอ่ะธรรมมิสวยเนี่ยก็ตบอตูบีบาบีโอเคเนาะตะนีลานี่นอกตะบัดมาจมารู้บาปอเนาะ15นาทีဖြစ်ဖြစ်นาที20ဖြစ်ဖြစ်ဘုဒ္ဓဝင်အကျဉ်း132ပုတ်ရှိတယ်အဲ့ဒီ132ပုတ်ကိုธรรมมิสวยรู้ဒီတပတ်မှာအလွတ်ရအောင်ချက်ထားပါจมารู้15นาทีစာလောက်ธรรมมวยเลย15บုတ်ละธรรมมวยเลย20ป้อเนาะจมารอลุเผียจําရှင်เนาะสายั่วเนี่ยโหลไม่เปียงเนาะสาอุแท้มาเผียลุเลยได้พี่เองจมาเยไบเบิล personal bible ป้อเนาะจมา3953ญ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 า3
แย่เลยหอบีเนาะจม้าก็จ้ะรอซาลงบังเลยสิบเองเนาะหอบีเนาะจม้าสีโกไบบาโกปุ๊บพี่รออ่ำชิไคซีจินเลยย่าเลยเอรากะตะบัสสีตะบัสสีมาดี132ปุ๊บลงจม้ารู้เยจีซุรอရှင်เมษสวาพญาเยเนาะอลองอลยาก็นี่ซะพญาผิดดอมูได้ที่พุทธวินอจีนเลยจม้ารู้เยอดิกะก้าวเสียพุทธวินဟုတ်ပြီနော်အဲ့ဒီမှာအဲဒါလေးကိုပူဆော်မယ်ပြီးရင်မင်္ဂလာတုတ်ပဲဆက်ပူဆော်စရာရှိတဲ့အခါမှာကျမပေါ့နော်ပူဆော်သွားရင်းနဲ့ဥပမာအားဖြင့်သင်္ကာယနာတင်နာလေးတွေကိုကျမ BC တွေနဲ့ပြောမပြောခဲ့မိဘူးအဲ့ဒါလေးတွေပြောပြပေးမယ်ကြံခဲ့တဲ့ဟာလေးတွေနော်အဲလိုအပ်တဲ့ဟာလေးတွေဖြည့်ဆွဲပြီးတော့ဒီမှာမိတ်ဆွေတို့ပြောပြပေးမယ်ဟုတ်ပြီနော်ဒါဆိုရင်ဒီမှာမင်္ဂလာတုတ်ဘယ်ကိုရောက်သွားပြီလဲရှင်မင်္ဂလာတော့နံပါတ်အပေါ်ဘလောက်ကိုရောက်သွားပြီအောင်ပြည်ကြီးရရှောင်းစီမင်္ဂလာလေးပါရှောင်းစီမင်္ဂလာလေးပါကိုရောက်သွားပြီနံပါတ်6အကြီးဟုတ်ပြီနော်အဲရှောင်းစီမင်္ဂလာလေးပါဟုတ်ပြီဒါဆိုရင်ဒါလေးကိုပူဆော်ပေးမယ်ဟာဒီပါပါလာရှောင်းကျင်ရေးမင်္ဂလာလေးပါပါဠိတစ်ခေါက်ပူဇော်ပေးမယ်အာရတီပါပါဝိရတီပါပါဒါမရှိရင်နှစ်ခုလုံးပေါင်းရှင်းပါအာရတီဝိရတီပါပါဆိုတော့ကျွန်မရှင်းမယ်ဟုတ်ပြီနော်တစ်ခုချင်းပြီးလို့ရှိရင်မစ္စပါနာစသံယမောပြီးရင်အပ္ပမဒောစဒံမေသူ
Abi you no, know, yang buat zombie me, arati para, wirati papa, misa panasa tanjemo, apa madu sahaja. Abi no, dago, kau sendiri ni dago asyongji ye mingala leba, go, di pali nyamaye, kebiali ye go kunaga mama ma uga mai puentaro, emaso kaila ya di lo mama ma ubu zombie bashi.好个什么？相信人民个立法人个家，阿瑞的爸爸没搞某座古水平小金金，未来的爸爸没搞某座古最终拉的古老作品，没九龙白小金金，没啥巴拿啥大爷么？也得上木一水娃到啥东水金嘛小金金，还不嘛多啥甜蜜度？骨头的阿多奶，没了解。那高木瑞虎的面骨，没对边个小经理，对江那里没龙九奶，住在偏上几里，也得咱们到山里毛麻的的下边，老干就家的地他的呀，没事。哎，大妈，不打我打个把命个拉的。ตาดูตาดูตาดูว่าสิว่าเป็นน้องแกตาสวยดีเสียชินเนสกูตะคาร์เร่ป้ามีรอบยมเช้าจริงจริงเนี่ยดีวิรดีโอบีจะมาเต็มมีตาจะมาไม่สุดคงตีเนี่ยว่าเป็นน้องดีวิรดีวิรดีสระเช้านะเออดีมาวิรดีตรงบ้านสุดเสร็จจะได้มาเต็มยาเลยจะมาไม่สุดหอบีน้องเออรอเลยดีมาดีนักคู่กับป้าไล่เจ้าขามาวิรดีป้าป้ากาเลยกูเนี่ยเนาะดากูพี่โลชีโกเน่หนุ่มมามลอนจูอ๋อเช่าเจน่ะเอาพี่เนาะโกเน่หนุ่มมามลอนจูอ๋อเช่าเจน่ะอารดีก็รู้ใส่ลูกพี่เรื่องมโนแกมมามโนมาเนาะเช่าเจน่ะแล้วดีนักกูเปล่าไรเองกูกายแกนวซีแกนมโนแกนเอาพี่เนาะมลอนจูอ๋อเช่าเทน่ะเช่าเจน่ะบ่already papa and we ready papa so အဲ့တော့ကာယကံဝစီကံမနောကံတွေကိုမကျူးလွန်ဘဲနဲ့ရှောင်ကျင်ဖို့အတွက်ကျမတို့ကဘာလုပ်ရမှာပဲလဲဆိုတော့ဘာပဲလဲဆိုရင်ဒီမှာမြင်ဆိုသီလနဲ့စောင့်ထိန်မယ်သမာဓိနဲ့စောင့်ထိန်မယ်ဘာဝနာနဲ့စောင့်ထိန်မယ်ဟုတ်ပြီနော်ဒီမှာမြင်ဆိုညာဟောသီလနဲ့စောင့်ထိန်မယ်အဲ့တော့သီလနဲ့မကောင်းမှုမှရှောင်ကျင်ခြင်းဆိုကျမတို့ဘာမှအများကြီးကြည့်နေဆရာမလို့ကျမတို့နေ့စဉ်နဲ့အမြဘာလုပ်နေလဲငါဘာတီလာစောက်တည်နေတယ်မလားဟုတ်ပြီနော်ငါဘာတီလာစောက်တည်နေတဲ့ကြောင့်အဲ့ဒီတီလာကိုလုံကြုံအောင်စောက်ထိန်လိုက်လို့ရှိရင်ဒါတီလာနဲ့မကောင်းမှုကနေရှောင်ကျင်တာဟုတ်ပြီဒါဆိုလို့ရှိရင်တမာတိနဲ့မကောင်းမှုကနေဘလို့ရှောင်ကျင်မလဲတမာတိနဲ့မကောင်းမှုမှရှောင်ကျင်တာလဲဘာမှမဟုတ်ဘူးဓမ္မမိတ်ဆွေများဟုတ်ပြီနော်ကျမတို့ရဲ့ကြီးစွတော်ရှင်မြတ်စွာဘုရားမှာဂုံတော်တွေရှိတယ်မလားဘာမှကိုမလုံးနဲ့အရဟံဆိုတာတခုတည်းပဲနော်ကိလေသာကင်းစင်တော်မူသောမြတ်စွာဘုရားဟုတ်ပြီနော်ကိလေသာကင်းစင်တော်မူသောနော်ကျမတို့ရဲ့ကြီးစွတော်ရှင်မြတ်စွာဘုရားဒီဘာကိလေသာမှမရှိဟုတ်ပြီနော်အဲ့တော့ကျမတို့ဘုရားရှင်ရဲ့ဂုံတော်ကိုးပါးကိုအာယုံပြုလိုက်ရင်ဆိုရင်ကျမတို့ဟာတမာတိနဲ့မကောင်းတာကိုရှောင်ကျင်ခြင်းဖြစ်တယ်။ကဲဂုံတော်ကိုးပါးဆိုတော့မိတ်ဆွေများသိပြီးသားအာရဟံသမ္မာသမ္ဗုဒ္ဓေါနော်ဝိသနာစရဏသမ္ပန္တိဘုရားတော်မှစနေပြီအနုတ္တရောပုရိသဓမ္မတရတိသတ္ထာဒီဝံလောက်တာနဲ့ဘုဒ္ဓောဘဂဝါဟုတ်ပြီနော်ဓမ္မမိတ်ဆွေများကျမတို့ရဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားကတဲ့နော်စိတ်ကွဲရမှာတောင်မှစိတ်ကွဲရမှာနော်ကျမတို့ရဲ့ပုထုဇဉ်သဘောကစိတ်ကွဲရဆိုရင်လှုပ်ရှင်အောင်လုပ်တယ်ကျမတို့ရဲ့ကာယကံနေဝစီကံနေမနောကံနေဖောက်ပြန်တတ်ကြကျမတို့ရဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားစိတ်ကွဲရမှာတောင်မကောင်းမှုကိုမပြုတ်ပါဘူးအဲ့တော့ဒီဗုဒ္ဓနုတ္တိဒီဂုံတော်၉ပါးလေးကိုပဲเนาะဂုံတော်ကိုရည်မှန်းပြီးတော့ကျမတို့အမြဲတမ်းရွတ်ဖက်ပူဇော်နေပြီးတော့မြတ်စွာဘုရားဂုံကဲ့သို့တုပြီးတော့เนาะတတ်နိုင်သလောက်ထိမ့်မယ်ဆိုရင်တမာတိနဲ့မလုတာနဲ့ဆိုရင်မကောင်းတာတွေကိုရှောင်ကျင်တာဓမ္မမိတ်ဆွေပြီးရင်
ภาวนาภาวนามาวิปัสสนาเลยป่ะเนาะวิปัสสนาဆိုဓမ္မမိတ်ဆိုวิปัสสนาလို့ပြောလို့ရှိရင်ตมถะตวะป่ะเนาะกรรมฐานอัธุฏเเဆိုရင်ตมถะရှိတယ်วิปัสสนาရှိတယ်အရင်ဆုံးကျမတို့ဘာလုပ်ကြตมถะเนี่ยตมาริยาอ้าထုတ်จ๋าเลยมะล่ะเออบาลุจ๋าวินลีถั่วลีชุเลยมะล่ะธรรมเมษวยเนี่ยเอ้ยวินลีลีโหหมักอะชู่จ๋าတော့เป่งเนี่ยพ้องเนี่ยหมักดิอะชู่จ๋าတော့မျိုးစုံမင်းบาเบ้ဖြစ်ဖြစ်เนี่ยสวบยาตูนี้มาก้าวมั้ยง่านี้มาก้าวมั้ยง่านี้ก็တော့ตอตาบันဖြစ်มั้ยดาไม่ชื่อธรรมเมษวยเนี่ยဟုတ်ပြီเนาะอะชู่จ๋าတော့นี่นี้ဆိုတာရှိတယ်အဲ့ဒီကနီနီဆိုတာပုံနာပေါ့ပုံနာပေါ့အပုံလေးတွေပုံနာဒီလိုမျိုးလေးတွေပုံသွားတယ်အဲ့လိုဘလို့ပဲဖြစ်ဖြစ်ဝင်လေကိုမှတ်တယ်ထွက်လေကိုမှတ်တယ်ပိန်နဲ့မှတ်တယ်ဖုံးနဲ့မှတ်တယ်ဟုတ်ပြီနော်အဲ့လိုပိန်နဲ့မှတ်တယ်ဖုံးနဲ့မှတ်တယ်အဲ့လိုမျိုးမှတ်နေတဲ့အခါမှာကျမတို့မှာအကုသိုလ်စိတ်ဝင်နိုင်မှာဘုလားရှင်တော်တော်ရဲ့လာပြီဟုတ်ပြီနော်မိုက်လေးတွေပိတ်ထားပြပါရှင်ဟုတ်ပြီနော်အဲ့လိုမျိုးနော်ကမအဲတမထဘာဝနာဝိပဿနာဘာဝနာဒါတွေပွားများနေလို့ရှိရင်ကျမတို့ဟာဝိပဿနာနဲ့မကောင်းမှုကိုရှောင်ကျင်တာဖြစ်ပါလေတဲ့ဓမ္မမင်းတို့ရပါမယ်နော်အဲ့တော့မကောင်းမှုမှရှောင်ကျင်ခြင်းလို့ပြောရင်အဲကျမတို့ဒီဒါကလည်းခေါ်တာပါနဲ့လေဒီလားနဲ့လေမကောင်းမှုမှရှောင်မယ်အမှန်ကြီးနဲ့လေမကောင်းမှုမှရှောင်မယ်ဝိပဿနာဘာဝနာနဲ့လေမကောင်းမှုကနေရှောင်ခြင်းပဲတဲ့မမေဆွေကเนาะရမယ်เนาะဒါဆိုရင်အရတီဝိရတီပါပါကိုရသွားပါပြီအရတီဝိပရိပါတာဆို3ခုလုံးဆိုင်တယ်3ခုလုံးစာပါလေပါလေဆိုရင်3ခုလုံးကကိုနှုတ်စိတ်ကိုနှုတ်စိတ်ဝစီကံမနောကံ3ပါလုံးဟုတ်ပြီနော်3ပါလုံးကိုအဲရှောင်ကျင်ရင်ဘာနဲ့ရှောင်မလဲသီလနဲ့ရှောင်မယ်တမာတိနဲ့ရှောင်မယ်ပညာနဲ့ရှောင်ပါနဲ့ရှောင်ဝိပဿနာဟုတ်ပြီနော်ဓမ္မမေဆွေများဒါဆိုရင်သီလဆိုတော့သူပြောနေစရာမလိုဘူးနောက်ထပ်တစ်ခုကနော်ဒီအရတီနော်သီလနဲ့ရှောင်လဲဆိုတာလေးကိုကျွန်မကဓမ္မမေဆွေတို့ကိုပေါ့နော်ဓမ္မပဒလေးတစ်ခုနော်အဲဓမ္မပဒလေးတစ်ခုနဲ့ဆိုဓမ္မမေဆွေကြားဘူးပြီးသားဖြစ်မှာပါဒီဟိုကျုံးမှာရှိရရွာတရွာမှာမိခင်ကြီးကယောဂဖြစ်တယ်။အဲ့လိုယောဂဖြစ်နေတဲ့အခါမှာစေးစရာကဘာပြောလဲဆိုတော့လက်ဆက်တဲ့ယုံသားကိုဓာတ်စာပေးလိုက်တယ်။လက်ဆက်တဲ့ယုံသားကိုရှာနော်။အဲ့တော့လက်ဆက်တဲ့ယုံသားဆိုတာရဖို့အတွက်တော်ထဲမှာယုံရှာမယ်။ယုံကိုအရှင်လက်လက်ဖမ်းမယ်။ဖမ်းပြီးမှဘာလုပ်ရလဲ။ဆက်ပြီးတော့မှမိခင်ကိုနော်ဓာတ်စာအနေနဲ့ချက်ကျွေးရမယ်။အဲ့တော့အဲ့ဒီသားနှစ်ယောက်သူတို့မှာအဲ့ဒီမိခင်မှာသားနှစ်ယောက်ရှိတယ်။အကိုကြီးကမဟာဇနကာတဲ့။ငီငယ်ကစုလဇနကာတဲ့ဟုတ်ပြီနော်အဲ့ဒီလိုဟိုဇနကတွေအများရှိဇနကတွေနာမည်တူတာတွေရှိရနော်ဓမ္မမိတ်ဆွေများကျွန်တော်ဝိသုဒ္ဓိမက်ဟိုတက်မက်ဓမ္မမိတ်ဆွေတို့ဝိသုဒ္ဓိမက်ကိုလေ့လာမယ်ဓမ္မမိတ်ဆွေတို့ဆိုလို့ရှိရင်တိတ်တမထေဆိုအများကြီးပဲတိတ်တမထေတွေသီလစောက်တိဘုံတိတ်တမထေဟုတ်ပြီနော်ကမ္မထံတရားအာထုတ်တာတွေအဲ့ဒါတွေအများကြီးပဲတိတ်တနဲ့ပတ်သက်တာတွေဟုတ်ပြီနော်ဓမ္မမိတ်ဆွေများအဲ့တော့အဲဒီအဲမဟာဇနကနဲ့စုလဇနကကမာအကိုကြီးရနေညီငယ်ကိုယုံသွားဖန်ယုံကိုယူလာခဲ့နော်အဲတော့လွတ်လိုက်တယ်အဲ့တော့ညီငယ်ကလည်းအမေကလည်းယောဂဖြစ်တယ်အကိုကလည်းခိုင်းတဲ့အတွက်ကြောင့်နော်သူကနေပြီးတော့သွားတယ်သွားလိုက်တဲ့အခါမှာညီငယ်ကယုံကိုလည်းဖမ်းမိတယ်ဖမ်းမိပြီးတော့ဒီယုံကိုဘာလို့ရလဲနော်လက်ဆက်တော့လို့ပြောတဲ့အတွက်ကြောင့်အရှင်လက်လက်တတ်ရတော့မယ်အဲ့လိုတတ်တဲ့အခါမှာငါသာဆိုရင်ဘလို့နေမလဲဆိုတဲ့ကိုချင်းစာလေးတွေဖြစ်ပြီးတော့ယုံကိုပြန်လွတ်လိုက်အိမ်ကိုရောက်တဲ့အခါမှာယုံကမပါလာဘူးမပါလာတဲ့အခါမှာအကိုကြီးကအယမ်းမဲ့ဆူတာပဲမင်းအမင်းနဲ့မကောင်းတာကိုတော့မှမလုပ်နိုင်ဘူးလားဟုတ်ပြီနော်အဲ့လိုအကိုကြီးကအဲဆိုညီငယ်ကနေပြီးတော့မိခင်ရဲ့နာကိုတွားပြီးတော့မှသူကဘာလုပ်တာလဲဆိုသစ္စာဆိုသစ္စာဆိုတာနော်ကျွန်ုပ်တည်တဲ့တိတတ်သောအရွယ်မှစပြီးတော့တဲ့သူတပါအသက်ကိုမတတ်ခဲ့ဘူးပါတော့ဤစကားတိမှန်ကန်ပါလေတဲ့ဤမှန်ကန်တဲ့တစ္ဆာစကားကြောက်တဲ့မိခင်ကြီးမှာဆွဲကတ်နေတဲ့ယောဂများပျောက်ကင်းပါစေလို့ဆိုပြီးတော့တစ္ဆာပြုလိုက်တာမိခင်ရဲ့ယောဂဟာတော့အရင်ဆိုးဝါးနေရနေတဖြည်းဖြည်းတဖြည်းဖြည်းတော့ကောင်းပြီးတော့မိခင်ယောဂကြောက်သွားတယ်တဲ့ဓမ္မမိတ်ဆွေများဒါဘာလို့တာရှောင်လိုက်တာဓမ္မမိတ်ဆွေများတော့မိခင်ရဲ့ယောဂကိုကုဖို့အတွက်သူ့မှာတော့ဘာလို့ရမလဲဒီယုံကိုတတ်ကိုတိုက်ရတော့မယ်ဒါကိုရှောင်ကျင်လိုက်တာဟုတ်ပြီနော်မမေစင်ညာဒါလေးကိုပြောတာပါအဲ့တော့ကျမတို့
กูในสิ่งที่กูช่างจีนบอกเดจมารุดีดิลมิโออาร์ดีป้าป้าวีร์ดีป้าป้าสุรากาเรเนาะมิงกลาดบ้าบ้าเรมะกามุกูช่างจีนนายไม่เรดมาไม่สุญญาแกนอกจากคู่กามิซาปานาซาตันยโมအယက်သေးစားမူရစ်စေဝါတောက်စားသုံးဆွဲခြင်းမှာရှောင်ခြင်းခြင်းတဲ့ဟုတ်ပြီနော်အယက်သေးစားမူရစ်စေဝါတောက်စားသုံးဆွဲခြင်းမှာဒါကတော့အထူးပြောနေစရာမလိုပြောစရာမလိုတဲ့အတွက်ကြောင့်မကောင်းမှန်းသိတဲ့အတွက်ကြောင့်ကျွန်မအပြစ်ကိုပဲပြောမယ်ဟုတ်ပြီနော်အပြစ်ကိုပဲပြောမယ်အပြစ်6ပါးရှိတယ်မမေးဆွေမကျွန်မတို့မနစ်ကမူလာဒံအခြေပြုမူလာဒံဖြေတဲ့အခါမှာသူကုမာရဒီပနီမှာကျွန်တော်တို့ကြက်ခဲ့ရဟုတ်ပြီနော်ဟုတ်ပြီဒါဆိုရင်ဒီမလို့ဆိုလိုက်ရေးပါရှင်အပြစ်6ပါးအယက်သေးစားမူရစ်စေဝါတောက်စားသုံးဆွဲခြင်းအပြစ်ဟုတ်ပြီနော်အပြစ်ကနံပါတ်1ပစ္စည်းဥစ္စာပျက်စီးခြင်းပစ္စည်းဥစ္စာပျက်စီးခြင်းနံပါတ်2ခိုက်ရန်ဖြစ်မှုများပြားခြင်းခိုက်ရန်ဖြစ်မှုများပြားခြင်းနံပါတ်3ယောဂအမျိုးမျိုးတို့ကိုဖြစ်စေခြင်းယောဂအမျိုးမျိုးတို့ကိုဖြစ်စေခြင်းနံပါတ်4ဂုံအတ္တရီအတ္တရီမဲ့အတ္တရေပေါ့နော်ဂုံအတ္တရေစက်တရေလို့လည်းပြောလို့ရတယ်ဂုံစက်တရေမဲ့ကျော်စောမဲ့ကိုဖြစ်စေခြင်းကျက်တည်းရေမရှိဘူးเนาะအကျော်စောစွာထင်ပေါ်ကျော်ကြားခြင်းမရှိဘူးကျော်စောမဲ့ကိုဖြစ်စေခြင်းနံပါတ်5ဖြူဝက်ဖုံးကွယ်ထိုက်သောဖြူဝက်ဖုံးကွယ်ထိုက်သောကိုအင်္ဂါများကိုဖွင့်ပြတတ်ခြင်းကိုအင်္ဂါများကိုဖွင့်ပြတတ်ခြင်းနံပါတ်6ပညာဉာဏ်အားနည်းအောင်ပြုတတ်ခြင်းပညာဉာဏ်အားနည်းအောင်ပြုတတ်ခြင်းဟုတ်ပြီအဲ့ဒီ6ချက်အပြည့်6ချက်နော်ပစ္စည်းဥစ္စာတွေပျက်စီးမယ်ခိုက်ရန်ဖြစ်ပွားမယ်ဒီမူရစေဝအယက်တင်စားတောက်ဆုံးတဲ့အတွက်ကြောင့်ယောဂအမျိုးမျိုးဖြစ်မယ်ကျက်တည်ရင်ကြော်စောခြင်းနေကင်းမဲ့မယ်เนาะအဲမမြင်သိမမြင်အပ်တဲ့ကိုယ်အင်္ဂါတွေကိုဖွင့်ပြတတ်တဲ့အဓိကပညာဉာဏ်အားနည်းဝါးเนาะလုံးဝเนาะအမောဟကနေမောဟဖြစ်သွားပြီတဲ့အဲ့ဒီလိုအပြစ်6ပါးဒီအဲသုံးဆွဲတဲ့အတွက်ကြောင့်အပြစ်6ပါးရှိနေတဲ့ပုံကိုယ်တွေဟာပညာရှိပုံကိုယ်တွေပြီးလို့ရှိရင်မိသားစုအိမ်သူအိမ်သားဆွေမျိုးမိတ်ဆွေဒီကကြီးညိုလေးစားခြင်းကိုမရနိုင်တော့ဘူးတဲ့ဓမ္မမိတ်ဆွေများဟုတ်ပြီနော်ဒါကတော့အထူးပြောနေစရာအဲမလိုပါဘူးဓမ္မမိတ်ဆွေတို့သိပြီးသားပါနော်သိပြီးသားပါမင်းအဲ့ဒါမှာတဲ့အဲ့ဒီအပြစ်6ပါးကိုလွတ်အောင်ရှောင်နိုင်ရင်မင်္ဂလာပါတဲ့ဟုတ်ပြီနော်အပြစ်6ပါးမှာဒီအယက်သေးစားမတောက်စားဆိုအပြစ်6ပါးမဖြစ်ဘူးမဖြစ်ဘူးဆိုလို့ရှိရင်ဒါမင်္ဂလာပဲမင်္ဂလာအဲဒီမင်္ဂလာဖြစ်ပြီဆိုအကျိုးရမယ်အကျိုးကဓမ္မမိတ်ဆွေတို့မနေ့ကပြောတဲ့အတိုင်းပဲအသက်ရှင်မယ်အစင်းလာမယ်ကိုယ်စိတ်ချမ်းသာမယ်နော်အဲမိမိမှာအချမ်းရည်နေပေါများမယ်ဘယ်အရာမှမဆိုးအဆိုးရမယ်ဟုတ်ပြီနော်ဓမ္မမိတ်ဆွေများအကျိုးအဲ့တော့ဓမ္မမိတ်ဆွေတို့ရှင်အဲ့ဒီအယက်သေးစားမူရစ်စေဝါတောက်စားသုံးဆွဲလို့နော်တောက်စားရတာကိုရှောင်မယ်ဆိုရင်တဲ့နော်မိကောင်းဆွေကောင်းနေပြည့်စုံလာမယ်တဲ့ဟုတ်ပြီနော်ကလျာဏမိတ္တာလို့ခေါ်တယ်ကလျာဏမိတ္တာမိကောင်းဆွေကောင်းနေပြည့်စုံရင်မင်္ဂလာရှိတယ်တဲ့ဓမ္မမိတ်ဆွေများအဲ့တော့မိကောင်းဆွေကောင်းဆိုတာဘာလဲမိဆွေကောင်းအင်္ဂါ5ပါးရှိတယ်ဟုတ်ပြီနော်ရေးပြီနော်မိဆွေကောင်းအင်္ဂါ5ပါးနံပါတ်1ပေးနိုင်ခဲ့သောအရာဝတ္ထုကိုပေးခြင်းပေးနိုင်ခဲ့သောအရာဝတ္ထုကိုပေးခြင်းနံပါတ်2ပြုနိုင်ခဲ့သောအပြုကိုပြုကိုအမှုကိုပြုပေးခြင်းပြုနိုင်ခဲ့သောအမှုကိုပြုပေးခြင်း
นัมเบอร์3ตีขันနိုင်เกยดออะยาโกตีขันจินตีขันနိုင်เกยดออะยาโกตีขันจินคริโอเวอัดดออะยาโกทินซวาเปียวปะจินคริโอเวอัดโตอายาซออมุตุยะกิสสะริตุมาป่ายไสเนเอดีมาดีมาตัมโบชีเดเจ้าเมยยะตนางะมาชีเดโอเปเนาะโกโกดีโลမျိုးมิงคลาชีเดลูซอตุปะมาไลเนเตพี่ยินเอนัมเบอร์5อสวยคินบอนอีอสวยคินบอนอีคิโอเวอัดโตอายาโกคิโอเวทาจินလျှို့ဝှက်အပ်သောအရာကိုလျှို့ဝှက်ထားခြင်းနံပါတ်6ဘေးရန်တို့မှအဆွေခင်ပွန်းကိုမစွန့်ပစ်ခြင်းဘေးရန်တို့မှအဆွေခင်ပွန်းကိုမစွန့်ပစ်ခြင်းนัมเบอร์คนนี้มิมิมาปิสิอุษากงดวาจินจังมถีแม่หญิมะปิ่วจินมิมิมาปิสิอุษากงดวาจินจังมถีแม่หญิมะปิ่วจินกัลยาณมิตรเยมิตรสวยกองอินกาခွနပါဟုတ်ပြီနော်မိတ်ဆွေကောင်းအင်္ဂါခွနပါအဲ့ဒီလိုမျိုးဒီခုနကအဲမစ္စပါနာစတန်ရမောအယက်တေဇာမူရစေဝတောက်စွာသုံးဆွဲရင်ရှောင်းခြင်းရင်မင်္ဂလာအဲ့ဒီလိုမင်္ဂလာရှိရင်ကလျာဏမိတ်တွေနဲ့စုံနိုင်တယ်ကလျာဏမိတ်တဆိုတာဘာကိုခေါ်တာလဲဒီအင်္ဂါခွနချက်နဲ့ပြည့်စုံရင်အဲကလျာဏမိတ်တနဲ့ပြီးလို့ရှိရင်ခုနကပြောခဲ့တယ်ဒီအယက်တေဇာတောက်စားတဲ့အတွက်ကြောင့်ယောဂမျိုးမျိုးဖြစ်ခြင်းလို့ပြောတယ်ဟုတ်ပြီနော်ယောဂအမျိုးမျိုးဖြစ်ခြင်းဆိုလို့ရှိရင်အဲဒီလိုမျိုးကျမ်းမာဓာတ်ကိုရှောင်ကျင်လိုက်ရင်လည်းဗာလဲကျမ်းမာခြင်းသည်လက်တပါဟုတ်ပြီနော်ဓမ္မမိတ်ဆွေညာအဲအဲ့ဒီလိုမျိုးတွေရမယ်တဲ့အဲ့ဒီလိုမျိုးအဲဖြစ်ဖို့အတွက်ဒီလိုမျိုးမင်္ဂလာနဲ့ပြည့်စုံတဲ့သူဟာတဲ့ဝိပဿနာအားထုတ်တဲ့အရှိမကျွန်တော်တို့အဲပြောခဲ့တယ်နော်မကောင်းမှုကိုရှောင်ဖို့အတွက်ကဝိပဿနာအားထုတ်ရမယ်ပညာလို့ပြောခဲ့တယ်ဟုတ်တယ်နော်အဲ့ဒီလိုဝိပဿနာအားထုတ်တဲ့အခါမှာတရားအားထုတ်ကြောင်းနဲ့အင်္ဂါ၅ပါးရှိတယ်တဲ့ဓမ္မမိတ်ဆွေများဒါလေးလိုက်ရင်နော်တရားအားထုတ်ကြောင်းအင်္ဂါ၅ပါးမြတ်စွာဘုရားနှင့်နံပါတ်1မြတ်စွာဘုရားနှင့်အားထုတ်စေတရားတော်အပေါ်မှာအားထုတ်စေတရားတော်အပေါ်မှာယုံကြည်ခြင်နံပါတ်2ဝိပဿနာအားထုတ်တဲ့အခါကျရင်เนาะကျမတို့ဟိုကြားဘူးမှာပါဟိုနေကောင်းလာတယ်ကျမ်းမာလာတယ်ဆိုပြီးအဲ့လိုမျိုးเนาะကျမ်းမာခြင်းနဲ့ပြည့်စုံခြင်းကျမ်းမာခြင်းနဲ့ပြည့်စုံခြင်းမှန်ကန်သောအာထုတ်ခြင်းเนาะဟုတ်ပြီเนาะကျမ်းမာခြင်းနဲ့ပြည့်စုံခြင်းနံပါတ်1နံပါတ်3စိတ်ထားဖြောင့်မှန်ခြင်းဥစုစိတ်ထားဖြောင့်မှန်ခြင်ဒီတရားအာထုတ်ဖို့အတွက်ကိုမပြင်းမရည်ပဲနဲ့အဲလှုပ်ဆောင်နေလိမ့်မယ်တဲ့အဲ့ဒါနံပါတ်4မပြတ်မလတ်ကြိုးစား၍အာထုတ်ခြင်းမပြတ်မလတ်ကြိုးစား၍အာထုတ်ခြင်းမပြတ်မလတ်ကြိုးစား၍အာထုတ်ခြင်းပြီးရင်နံပါတ်5ဖြစ်ပျက်ကိုမြင်နိုင်သောဖြစ်ပျက်ကိုမြင်နိုင်သောဉာဏ်ပညာနှင့်ပြည့်စုံခြင်းဖြစ်ပျက်ကိုမြင်နိုင်သောဉာဏ်ပညာနှင့်ပြည့်စုံခြင်း
ဟုတ်ပြီနော်ဒါဆိုရင်ဝိပဿနာအဲမကောင်းမှုကိုရှောင်ဖို့ဝိပဿနာအားထုတ်တဲ့အခါမှာတရားအားထုတ်ကြောင်းအဲအင်္ဂါ၅ပါးရှိပါတယ်တဲ့ဓမ္မမိတ်ဆွေများဟုတ်ပြီနော်အဲအဲ့ဒါလေးကိုဓမ္မမိတ်ဆွေတို့ကိုကျွန်မကအဲဗာလေးနဲ့ပြပြပေးမလဲဆိုလို့ရှိရင်အဲနောက်ထပ်နော်တကယ်ဟာရှိခဲ့တာပေါ့နော်ဒီလိုမျိုးအဲမစ္ဆပါဏာစတန်ရမောမပြုတ်ပဲနဲ့ဟုတ်ပြီနော်ရှောင်ကျင်ခြင်းမပြုတ်ပဲနဲ့ဒီအရက်မူးရစေဝါတောက်စွားသုံးဆွဲတာကိုဓမ္မမိတ်ဆွေတို့ကြားဘူးပြီးသားကြားဘူးပြီးသားဆိုတာအများကြီးရှိတယ်သင်္ကာလတို့တာတို့ဘုရားဟောတာစောစောရသဘောမှမသားဆိုတော့ဒီမှာတပင်းရွှေတီးကြောင်းမမိတ်ဆွေတို့တပင်းရွှေတီးကြောင်းစမှလည်းသင်ရတာပဲဟုတ်ပြီနော်ဟိုမှတ်မိဘူးမှတ်မိတာကျမတို့မှတ်မိတော့ဟုတ်ပြီနော်ဓမ္မမိတ်ဆွေစာအကြောင်းအရာကိုပြောတာနော်အဲတရားအကြောင်းအရာကတော့အဲကျမတို့တည်တဲ့တောင်ငူဘုရင်တပင်းရွှေတီးကအသက်15နှစ်ကလေးကနေပြီးတော့မှဘုရင်ဖြစ်တာဟုတ်ပြီနော်အဲ့လိုဘုရင်ဖြစ်တဲ့အခါမှာစစ်ပွဲအမျိုးမျိုးကိုအမြဲတမ်းအောင်နိုင်တဲ့ဖုံးလက်ရည်နဲ့လက်ယုံနဲ့ပြည့်စုံနော်မင်းကအရန်တော်တယ်ပေါ့ဓမ္မမိတ်ဆွေများရေစစ်ပွဲတိုင်းနဲ့သူအောင်မြင်တယ်ဒါပေမဲ့သူဒီဟောပေါ့ကလျာဏမိတ္တနဲ့မတွေ့ဘဲနဲ့နော်အဲမကောင်းတဲ့နော်ပေါင်းဖော်မိခြင်းနဲ့တုံပြီးတော့အနောက်နိုင်ငံသားပေါ်တူဂီတယောက်နဲ့ပေါင်းမိတယ်အဲ့ဒီပေါင်းမိတဲ့အခါမှာအဲ့ဒီအနောက်နိုင်ငံသားကနေပြီးတော့သူ့ကိုတည်ရည်အရက်တွေနဲ့မြှုပ်ဆွယ်ပြီးတော့အမြဲတမ်းเนาะအဲတိုက်တယ်တောက်တယ်စားတယ်နဲ့အဲ့ဒီတည်ရည်အရက်ကိုလုံးဝသူလက်မလွတ်နိုင်တော့ဘဲနဲ့တောက်စားမှုရပြီးတော့တိုင်းပြည်ရေးရာကိုလည်းသူဂယုမဆိုင်နိုင်မင်းနဲ့เนาะဖောက်ပြန်နေတဲ့အတွက်ကြောင့်အဲ့တပင်ရွှေကြီးကိုလုတ်ပြန်ခံရပြီးတော့မှဖြစ်သွားတယ်အသက်ဆုံးရှုံးရတကယ်ကိုနှမျောစရာဟုတ်ပြီနော်တကယ်အဲတော်ပြီးတော့မင်းကောင်းမင်းမြတ်တပါပေါ့နော်အဲအဲ့ဒီလိုပဲဓမ္မမိတ်ဆွေတို့စင်ဖြူရှင်မင်းတရားကြီးစင်ဖြူရှင်မင်းတရားကြီးလည်းဒီလိုပဲမြန်မာကက်ကရေ613ဟန်တာဝရီမှာဘယင်ဖြစ်တယ်အဲ့ဒီဘယင်စင်ဖြူရှင်မင်းတရားကြီးဟာတပင်ရွှေထီးရဲ့လက်အောက်မှာဘယင်နောင်ကျော်ထင်တော်ယထာဘွဲ့နဲ့အမှုထမ်းနေတာနော်အမှုထမ်းနေတဲ့အခါမှာသူကအရက်သေးစာတောက်စားမှုအထူးရှောင်းတယ်ရှောင်းနေဘယင်ဖြစ်တဲ့အခါမှာတယ်နော်ဘယ်တော့အခါမှာမူးရစ်တောက်စားခြင်းမရှိဘဲနဲ့ပညာရှိတွေနဲ့ပဲအမြဲတမ်းအစင်မပြတ်တိုင်ပင်နေရဲသွေးရဲမှန်တိုးတက်ရေသူ့ရဲ့နော်ဒီအဲတိုက်ရေခိုက်ရေနော်ဘလို့လို့ရင်ကောင်းမလဲဆိုပြီးတော့တိုက်ခိုက်နေတာအမြဲတမ်းကြံစီနေတဲ့အတွက်ကြောင့်တဲ့နော်ကျမတို့ရဲ့မြန်မာနိုင်ငံမှာဂုံတရင်ထင်ရှားတဲ့ရာဇဝင်ဆိုတာရာဇဆိုတာမင်းရာဇဝင်ဆိုတာမင်းတို့ရဲ့အကြောင်းဟုတ်ပြီနော်ရာဇဝင်ဟာစောင့်ကြည့်နိုင်ခဲ့တယ်တဲ့ရှိခဲ့တယ်တဲ့အဲ့ဒါပါလေခုနကမစ္ဆပါဏာစတန်ရမောအယက်သေးစာမူးရစ်စေဝါတောက်စားသုံးဆွဲမှုမှာရှောင်ကျင်တဲ့အတွက်ကြောင့်ဟုတ်ပြီနော်ဒါဆိုလို့ရှိရင်မရှောင်ကျင်လို့တပင်ရွှေထီးဟာနော်ဆုတ်ယုတ်ပျက်စီးတယ်စင်ဖြူရှင်တရားကြီးဒီအဲရှောင်ကျင်တဲ့အတွက်ကြောင့်အဲသူဒီဂုံတရင်ကြော်ကြားတယ်ဟုတ်ပြီနော်နောက်တစ်ခုဆာမြင်အဲနောက်တစ်ခု27အပမာဒေါသဓမ္မေတုကုသိုလ်တရားတို့ဖြင့်မမေ့မလျော်ခြင်းကုသိုလ်တရားတို့ဖြင့်မမေ့မလျော်ခြင်းဆိုတာဓမ္မမိတ်ဆွေတို့နော်ကျမတို့ဗုဒ္ဓဝေမှာသင်ခဲ့တယ်ဖယားရှင်အကျိန်ပေါင်းများစွာနော်အဲဒီမိတ်ကြားခဲ့တယ်နော်ပရိနိဗ္ဗာန်စံဂန်ဤအထီကိုနော်အဲမိတ်ကြားခဲ့တဲ့တရားဖြစ်တဲ့အတွက်ကြောင့်เนาะနောက်ဆုံးစကားပေါ့เนาะအပမဒေါသဓမ္မေသူကုသိုလ်တရားတို့မှာမမေ့မလျော့အပမဒေနတံပါဒေထာဆိုပြီးတော့เนาะမမေ့မလျော့တော့တတိနဲ့နေကြပါဆိုပြီးတော့အဲ့ဒီလိုအပမဒေါသဓမ္မေသူဆိုလဲကုသိုလ်တရားတို့ကိုမမေ့လျော့ပါဘူးတဲ့เนาะဒီတရားဒီเนาะဒီကုသိုလ်တရားတို့เนี่ยမမေ့လျော့ခြင်းဒီအများကြီးပဲရှိတယ်ဒီနေ့အတွက်ကျမကမနေ့တည်းကခွင့်တိုင်ထားပြီးသားအဲခုနိုင်ခွဲဆိုအင်္ဂါနေ့ဆိုကျမတင်တန်းဆင်းမယ်လို့ပြောတယ်နည်းနည်းလေးပူဇော်ပေးလိုက်မယ်ပြီးမှာမဟုတ်ဘူးမပြီးလို့ရှိရင်ကျမနောက်တစ်ပတ်မှာဆက်ပြီးတော့ပူဇော်ပေးမယ်เนาะအပမဒေါသဓမ္မေတုကုသိုလ်တရားတို့ ਨੇ ဆိုအဲ့ဒီကုသိုလ်တရားတို့ဆိုတာဘာလဲเนาะဘာအချက်တင်တဲ့ကျမတို့မမေ့လျော့ရမလဲဘယ်အချက်တွေပုံမှာမမေ့လျော့ရမလဲဆိုကျမအစလေးပြောသွားမယ်ဒါနာသီလဘာဝနာမေတ္တာမရဏတတိပဋ္ဌာန်ဟုတ်ပြီနော်မေတ္တာနော်ဒါနာသီလဘာဝနာဒီလိုရှိရင်မေတ္တာဒီလိုရှိရင်မရဏမေတ္တာဗမရဏတတိပဋ္ဌာန်ဟုတ်ပြီနော်ဒါနာဆိုတာလူတန်းပေးကမ်းစွန့်ကြဲခြင်းသီလဆိုတာစောင့်ထိန်ခြင်း
ภาวนาสุราปวามยาอาทุชิเมตตาสุราเนาะเมตตาเตียนเนี่ยจีก้าวบาซีตุระบารีก้าวบาซีสุดเนี่ยเนาะเนทันจีปิโลชิเมรณาสุราเตจีเนาะเตจีกูจะมาลูกตันวิกาเตียนเนี่ยเนี่ยจะมาลูกดีเย็นเนี่ยคู่ดีเฉยง่ายเลยอ่ะจะมาลูกเดี๋ยวมันไม่สู้จะมาลูกจะมาสู้เต้นนั่นจีเมียดีเต้นนั่นนี่มาสู้จะมาเมียนั่นเดียวเมียนั่นเดียวมันไม่สู้มันมาละมันรู้สู้ยีเนวิตายังเก็ตเต้นนั่นละเนาะเดี๋ยวมันไม่สู้มวยแก่บีบีละปฏิทันเดียร์ยากแก่บีบีละสู้ยากแก่บีบาบีเต้มาละสู้อาจารย์ทวดได้ดูอาจารย์ทวดได้แล้วสู้อาจารย์มาทวดยังมาเต้อุปโภคสู้จะมาเมียนั่นสารเลยตัวนี้โอเคจะมาลูกอ่ะเนาะมรณะเต้กูเต้มาอันนี้มรณะที่จะมาโรเนอันนี้ก็สมัยนั้นสิอับเป็นนัดมามีสัญญาเอร่าก็จะมาเราเช็ดดินเนี่ยปูโซอาเมดีมรณะเนี่ยไม่ทารุไม่ยาบูจะมามีสัญญาปีโลชิเนตติปัฏฐานอันเย็นตติเตียเนี่ยมันไม่มาเลี้ยวเป็นเนี่ยนิเมรุสุบิโอเนียเมเร่ตาลีที่ปูโซอาเมเตียนี่ชีเร่ตัวเจ้าจะมามีสุโรกูจะมาดีเตียมาปีเก็บาหูเอาเป็นน้อเนาะอปมาสปามีถ้ามาอุโซดานาลีตะกุรอคนนายเคลือบโยธาเจ้าปูโซไลโอเป็นเอาเป็นน้อดานาถ้ามาอุโซดานาดานาสวาทุกย้อนในเสียลูลูละมันลูกูจะมามีสุญญาจะมารู้เนาะนั่นเนี่ยเนาะอรูปแต่ปรโมลีลาบิสุกเรกะจมารู้เยเองเนาะเบเนียเจ้าเนี่ยตัวมาลาจังพอบีเนาะจิ้วลงเนจะเนาะมีสวาพยาชิงกุศลปัญญาเจนตอดโยซีมีเนาะเอลูลูแดนเนี่ยฐานะกุตุเตียกูไม่ไม่อยากรู้เด้ตังกาฤกูซ้นลองจินซะโดฐานะเตียกูเลยไม่ไม่อยากรู้เด้อเมียลูลูจิ้วลงยามเด้ธรรมมิสิเอรีโลปิゅเรดานากุโตอเมยมะเปญနှလုံးသွင်းပြီးတတိယနေမယ်ဆိုเตกานี้มาအချိုးပေးလိုက်ဟုတ်ပြီเนาะเตกานี้มาကျမတို့အချိုးပေးလိုက်မယ်ကောင်းသောเนาะလားရောင်မြင်ရလိမ့်မယ်ဟုတ်ပြီเนาะမမေဆွေပြီးရင်သီလအထူးပြောနေစရာမလိုဘူးကျမတို့မှာဖျားရှိခိုးပြီးတော့နေ့စဉ်၅ပါးသီလစောက်တည်ဟုတ်တယ်မလား၅ပါးသီလစောက်တည်တယ်ပြီးရင်လာဆန်းရှိရဲ့လာဆုပ်ရှိရဲ့เนาะလာပြည့်လာခွေမှာဘာလို့ကြอุปตถะตีละ7บาตีละ9บาตีละสอดตีจะได้ตัดไหนเถียเอราดีตีละกุตุเตยามาไม่เมลျ่อจีงาบาตีละโอนี้สินสอดตีเนี่ยละไม่เมลျ่อราเปครับพี่เนาะมาเมสินเนี่ยภาวนาภาวนาก็รออธุเปียวเนี่ยเสียไม่รู้กูพยาชิโคเมครับพี่เนาะพี่เห็นกုံดอฤาปวามะเมกาถาฤาโหยึดเมปริฏฐิปยิฏฐิยึดเมဟုတ်ပြီเนาะဓမ္မမိတ်ဆွေများတုတ်တော်တွေကိုယွတ်မယ်အဲ့ဒါဟာပါလေဘာဝနာပဲအဲဂုံတော်ဆိုဖရာဂုံတော်တရားဂုံတော်တန်ခါဂုံတော်အများကြီးမယွတ်နိုင်ရင်တော့မှကျွန်တော်တို့ဖရာဂုံတော်ကိုပါအမြဲတမ်းပူဇော်နေလို့ရှိရင်ကိုယ့်ကိုကိုယ့်ရဲ့အနည်းအနားမှာဖရာကစောက်ရှောက်နေတယ်လို့ပဲခံစားရတယ်တဲ့အဲအဲ့လိုမျိုးပွားများပြီးတော့မှသမထဘာဝနာဝိပဿနာဘာဝနာတွေကိုမပြတ်မမေ့မလျော့အောင်อาถุฏามิงคลาบาเด้ဟုတ်ပြီเนาะဒါဆိုရင်မေတ္တာတော့ထူပြောနေစရာမလိုဘူးကောင်းသောစကားကောင်းသောအပြုအမူကောင်းသောအဲစိတ်နဲ့အများကောင်းပါစေဆိုပြီးတော့ပွားများနေရမယ်တဲ့အဲ့ဒါဒီဘာဝနာလည်းဖြစ်တယ်မေတ္တာပွားများခြင်းလည်းဖြစ်တယ်ဟုတ်ပြီเนาะမရဏနဲ့တတိပဌံကတော့ပူဇော်ရမှာနည်းနည်းရှိတဲ့အတွက်ကြောင့်ဓမ္မမိတ်ဆွေတို့အဲနောက်အပတ်မှာပူဇော်ပေးပါမယ်ဟုတ်ပြီเนาะဓမ္မမိတ်ဆွေများဒါဆိုရင်သင်္ဍန်းစင်းလေးပူဇော်ကြမယ်ရှင်တင်ဒန်းစင်ကျင်အပိတ်ပူဇော်ရန်မမေဆွေများအတူတူပူဇော်ကြပါမယ်အနန္တောအနန္တ၅ပါးရှိခိုးဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောသံဃဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာစရိယဂုဏောအနန္တောဟုအနန္တဂုံအင်းကျေးဇူးရှင်တို့ကိုဝန္တေဝန္တာမိယိုသိမြန်တို့လက်ဆုံးမူ၍ရှိခိုးကြောပါသည်ရှင်ဘုရားယနေ့ယခုဗုဒ္ဓဘာသာယဉ်ကျေးမှုသင်ခန်းစာကိုနာယူသင်ကြားရသောကုသိုလ်ကောင်းမှုတို့ဤအဖို့ပါကားတို့ကို၎င်း
ยันนี้จะมาเรียนรู้ว่าตินันตุตินันตามีอารมณ์อีพี่ก็รู้ด้วยดานากุดูสาวกีเวทมีอดอตีลากุดูพ่อมีอัตุคริตมีอดอบาวนากุดูวิยาวสากุดูลูกอาบิจัดมีอีวิยาวสาตีลากุดูพุทธาบาดานี้ยินเจมุติงานสากุนายุติจานิสิธรรมะไม่สุรยาชิดอธรรมะตวนากุดูจะมาอีมิตราสิทธนาพิจิจารยาตาบิดอธรรมะดีตนาก้าวมุกุดูสุสุดูกูอาลองจ้าจ้าตเนียอเนียอเนียอเนียยูโรมูจาวากงลาตาดูตาดูตาดูอาลองจ้าจ้าตเนียอเนียอเนียอเนียยูโรมูจาวากงลาตาดูตาดูตาดูอาลองจ้าจ้าตเนียอเมียอเมียอเมียยูโรมูจาวากงลาตาดูตาดูตาดูอัตเตปีเวโจสามีบูดามีสวาลาวียดูมาน้าวสงฆ์เทวีเนียบาราตมีเสบีเวทีเดียบูดามีสวาลาวียดูมาน้าวสงฆ์เทวีน้าวสงฆ์เทวีเดียบูดามีสวาลาวียดูมาอดีตแทนยูจาสุนิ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 จมามิสเนียจะมาฉันนับรอยนี่คือบูดาบาดายินจิมูติงกันสามยากูนายุติงจายาดอจูดีแซมแม่ปูในบ้านยายายาจังอาจิโตปารมีเท่าปังกามยายาชิบิโรโลกิจูทูโลกุตระติยาทุมยายาชิคันซามในจาบาซิชินมามิสเนียอาลูปีเดจะตีหนังทาริชินมามิสเนียเกมยูรามามามิสเนียอาลูปีเดสุเนตีบิอาเซมามิสเนียอาลูเมทันยาจาวาเซมามิสเนียเมตาอุคันยูบาร์เอโอเคนะถ้าสรุปเช่นเราทุกพม่าที่เราส่งด้วยเมนอจะมาเอาตินนั่นจะมาจูบาเชื่อปะเชื่อมาเชื่อมาเชื่อมาโอเคฟาชินนัดพบมาด้วยไหมเนาะแต่ยาตัวเส้นนับปุ๊บจะทานเนาะแต่ยาตัวเส้นจะปุ๊บเนาะปูโซจามีเนาะ